ညောင်းလင့်မယ်မြားလေးခင်တို့နေရာကိုချန်ရစ်ပြီးတော့လူလောကထွက်ခွာပါတယ်နီမောက်တည်ကြတဲ့အခါမှာအားလုံးကစိတ်မကောင်းဖြစ်ကြတယ်ဒါပေမဲ့ဘသူအားမှအကူအညီဆောင်ရွက်ပေးဖို့မတတ်နိုင်တော့ဘူးမြားလေးခင်ကတော့ပထမမှာချစ်တဲ့သူနဲ့ဝေးပြီးမချစ်သူနဲ့လက်ထပ်ဖို့စီစဉ်ပြီးတော့စိတ်တော့ကရောက်ပြီးမျက်ရည်ကျခဲ့ရတယ်နောက်တော့ကံကြမ္မာအလှည့်ပြောင်းဖြစ်ခဲ့တာကြောင့်ချစ်သူနဲ့ပြန်လည်လက်တွေ့ဝင်ရတယ်။ဒါပေမဲ့မကြသေးခင်ပါပဲ။ချစ်သူဟာသူ့မောက်ဆွတ်ခွာပြီးလူလောကထွက်ခွာသွားတာကြောင့်ညည်ရကြရပြန်တယ်။တောကအားလုံးသူ့မစီမာကြီးပဲပို့ပြီးသလားလို့နာကြီးစွာတွေးမိတယ်။နီမောင်တဲ့ရဲ့တင်ကြတော့ဦးတက်မောင်နဲ့ဒေါခင်လေးတို့မှအိမ်မာလာနေပြီးကြတယ်။တမီးဒီမှာတော့တယောက်တည်းနေလို့မသင့်ဘူး။ရဲလည်းစိုးတုပ်ပြီးရင်တော့အမေတို့အိမ်မှာပြန်နေမှဖြစ်မယ်။မိခင်ဖြစ်သူကဖြောင်းပြပေမဲ့ညာလေးခင်ကတော့ဘာမှပြင်မပြောဘူး။သူမနဲ့လောဘကံပဲတွေဖြစ်ကြတဲ့ကြီးမေနှင်းမေမာလာခင်အိမ်မတို့ကလည်းအဖို့အဖြစ်လာနေပေးကြတယ်။အင်းရှိမှမန်တက်ထိုးခြင်းထမင်းတွေချက်ပြုတ်ပြီးခုနှစ်ပြည့်နေမှာဖုံးရီပင်ပြီးရောရဲ့လေစွန့်တို့ကြလေရဲ့ထိုးနေမနက်ပိုင်းအစောဆုံးကားတစ်စင်းရောက်လာတဲ့အခါမှာကားပေါ်ကလူတစ်ယောက်ဆင်းလာတယ်။နီမောင်ပဲဖြစ်တယ်။ခီးဆောင်အိတ်ကံပြီးရောအိမ်ဘက်ကူလျှောက်လာရအိမ်နားရောက်တော့တရားနာနေတဲ့လူတွေတွေ့ရကြအောင်အံ့ဩသွားကြတယ်။မန်တက်တရားသူတွေကရှေ့ဘက်လဲပြီးတရားနာနေရကြအောင်သူရောက်လာတော့မသိကြဘူး။ဒါပေမဲ့တရားနာဖို့နောက်ဆုံးမှဝင်ထားလိုက်တယ်။သူဝင်ထိုင်တော့ဘေးမှာရှိနေသူကလှည့်ကြည့်ပြီးသူ့ကိုမြင်တော့ပြုံးပြတယ်။အရှိတ်ပြန်လှည့်သွားပြီးတော့မှဒဇွန်တို့ကိုတတိယလိုက်တယ်။ရဲလက်စွန့်သွတ်တာနီမောင်တေလို့သူ့အတွက်လောက်ကြတာပါလား။နီမောင်ကငန်းတော်မှာရောက်နေပါလား။စွေစွားတွေးမိပြီးအနောက်ကိုပြန်လဲကြည့်တော့နီမောင်ကမျက်လုံးမိပြီးတရားနာနေအောင်တွေးရတာကြောင့်ရှေးရထိုင်နေသူကိုလက်တို့ပြောတယ်။နောက်မှနီမောင်ရောက်နေဝိညာဉ်ဘဝနဲ့တရားလာနိုင်တာဖြစ်မယ်ထင်တယ်။ရှေးကသူကလှမ်းကြည့်ပြီးနီမောင်ကိုမြင်တော့လက်တို့ပြီးတော့ပြောတယ်။အဲ့လိုပြောရင်လည်းရှေးဆုံးမှထိုင်နေအမြန်လေးခင်စီတင်းရောက်လာတာကြောင့်လှည့်ကြည့်လိုက်တယ်။လူတွေကွယ်နေရကြောင့်မမြင်ရဘူး။အနောက်မှထိုင်နေဖိုးသားကကြားတာကြောင့်မတည့်ရကြည့်ရဲ့။နောက်ဆုံးတော့ထိုင်နေနီမောင်ကိုမြင်တော့ဟိုမှာဖိတ်ပြန်လာပြီလို့ပြောပြီးလူကြားရတိုးဝေပြီးနီမောင်ရှိအောင်သွားလျက်အနားရောက်တော့အတင်းဖတ်ထားလျက်ထိုအခါမှာမြတ်လေးခင်လည်းမယုံတဝဲယုံတဝဲနဲ့အနောက်ဘက်ကိုထသွားလျက်တရားပြည့်ရဲ့ဖုံးလေးတရားရက်လိုက်တယ်။မန္တတဲမှာရှိနေသူအားလုံးကလည်းအနောက်ကိုလှည့်ပြီးအံ့ဩနေကြတယ်ဝမ်းသာနေကြတယ်။ဘလို့ဖြစ်တာလဲနီမောင်တေးပြီဆိုပြီးတော့ရက်လက်စွန့်တော့မှပြင်းအောင်လာပါလား။မတေးသေးလို့ရောက်လာတာပေါ့ဝမ်းသာစရာပဲပေါ့။ထိုချင်းနေကြောက်တရားဟောင်းနေဖုံးရရှေ့မှာထိုင်နေတဲ့ဥတ္တမောင်မီးရယ်ဘလို့ဖြစ်တာလဲတကကြီးတေးပြီးတင်လို့သူ့အတွက်ရည်စူးပြီးရက်လက်စွန့်တော့တော့မှတပြည့်တော့တမကပြင်းအောင်လာလို့ပါဖေဟာအိမ်လောင်နီမောင်နဲ့မြန်လေးခင်ကရှေ့ကိုလာပြီးဖုံးရှေ့မှာထိုင်တော့ဖုံးရမိတ်နေတကလည်းတေးပြီးတင်လို့ရက်လက်စွန့်တော့နေကြတာခုပြန်ရောက်ပြီးဆိုတော့မင်္ဂလာဆွေးရှင်တရားပြန်ဟောပေးပါမယ်မပြောင်းမှန်းနဲ့ဖေဟာရက်လက်စွန့်တော့တရားဟောပါဆက်ဟောပါဖေဟာဘာကြောင့်လဲတကလေးရဲ့တပိတော့အစားသေးသွားကြတဲ့တပိတော့မိတ်ဆွေတွေရည်စူးပြီးတော့ကုသိုလ်ကောင်မှုပြုလုပ်ပေးရလို့ပဲသဘောထားပါမယ်ဘသူတွေများလဲမမေကြီးနဲ့မောင်မိုးကျော်အတွက်ပါဖေဟာဖုံးရခေါင်းကြီးပြပြီးတော့တရားဆက်ဟောလို့ရတယ်တရားဆုံးလို့ရည်စက်ကြအမြဝေးရဲ့အခါမှာညီမောင်ကမိုးကျော်နဲ့မိကြီးရောနာမည်ကိုခေါ်ပြီးတော့အမြအတန်ပေးဝေးလိုက်တယ်နောက်တော့ဆုံးကတ်ခြင်းပရိသတ်တွေကိုထမင်းကြွေးခြင်းအဲ့တရီမှာလာတော့စိတ်မကောင်းစွာလာပြီမဲ့ပြန်တဲ့အခါမှာတော့ဝမ်းသာအမှုရာနဲ့ပြန်သွားကြတယ်။နေ့လည်းပဲအဲ့တရီရှင်းသွားတော့ဦးတက်မောင်နဲ့ဒေါခင်လေးတို့ကအင်းပြန်မှုပြင်ကြတယ်။ငါမီးကဖဖတို့နဲ့အိမ်လိုက်ခဲ့အောင်ပြီးတော့မှပြန်ပို့ပေးမယ်လို့ပြောပြီးဖိုးသားကိုခေါ်ပြီးတော့ပြန်ကြတယ်။နီမောင်ကိုယ်တိုင်ဆက်လီနဲ့လိုက်ပို့ပေးလိုက်တယ်။ညောင်ပိုက်အချိန်ရောက်တော့မှနီမောင်ကအကျိုးကြောင့်မေးကြည့်ရတယ်။ကျမဟိုအိမ်ကပြန်ရောက်လာတော့အကူမရှိတော့ဘူး။မျိုးဝဆေးုံခေါ်သွားပြီးဆိုတော့နောက်တနေ့ရောက်တော့ကြီးမင်းနဲ့ဆေးုံလိုက်ခဲ့ကြတာဆေးုံရောက်တော့အကိုတည်သွားပြီလို့ပြောလိုက်ကြတယ်တကူခုမားလို့လားနမယ်များတူလို့လားနမယ်ကအကိုနမယ်ပဲဖခင်အမကြီးကဥပရှင်တဲ့အဲ့တော့မှနီမောင်ကသဘောပေါက်သွားတော့တယ်သူယောဂာရေနှောင်းရောက်တော့တော်တော်တတ်တာဝါတာကြောင့်ယောဂာတဲ့နေရဲ့ဘာကြီးအိမ်ကိုသွားဖို့ပြင်ရတယ်ထိုအိမ်ရောက်တော့အခြေအနေမကောင်းတာကြောင့်ဆေးုံပို့ပေးရတယ်ဆေးုံမှာဆင်းရဲပြည့်တဲ့အခါမှာဥပရှင်နဲ့နီမောင်နမယ်ကိုတွေးပြလိုက်ရာဘဝစကားတိတ်နာမလဲတဲ့သူနာပြုတ်စီရမှာစည်ရင်သွင်းတာလွဲသွားတာဖြစ်ပေလိမ့်မယ်။နောက်တနေ့မှာပဲဘာကြီးဆုံးသွားတယ်။ဒါကြောင့်အတူပါကိစ္စကြောင့်မပြန်ဖြစ်တော့ဘဲနဲ့ခုနှစ်ပြန်ဟိုမှာပဲနေခဲ့ရတာ။ကြားရာစိတ်မကောင်းပါဘူး။ပထမတော့လူကြုံနဲ့အကြောင်းကြားဖို့စိတ်ကူမိပါသေးတယ်။စိတ်မကောင်းဖြစ်မှဆိုလို့အကြောင်းမကြတာ။မင်းကိုစိတ်တော့ကောင်းရအောင်လုပ်ခဲ့တယ်လို့ဖြစ်သွားတဲ့အတွက်အကူတောင်းပန်ပါတယ်။
Tak macam saya melu bawa aku ye. Aku ni beramah biar mereka ulu tenarai cina ni. Aku lu biar ulah lah. Tapi aku wanita bare. Aku tiba isuro, mimpilau sesiye gaya dale. Jadi aku mau sepau dua belu orang tenia. Biar ia jangan nyalon lo, kan cuma coba be. Ni mama nyalik yang orang ingat ni cedui mi, tenten papi nanti mau beli je. Nyalik yang objek jari sih ye. Guru panah betul biar zaman jari sih lu ba. Di mana ada saya mahu biar mi. ลูกหลงไปเสียมีแม่เท่เนี่ยมิวยังเองพาลูยามเลยมิวยังเองกูว่าตั้งนับไปเลยปัจจุบันจะยังเนี่ยต้องมุ่งเจเนี่ยสิบวันชาเจเนี่ยกูว่าอะไรเป็นยังไงจะรู้ละจังนี่ก็เรียกว่าตั้งนับไปลูกตีน่าเกียร์นอกจากปัจจุบันยังเรียกเป็นจะสามปีนยังรู้ว่าเสียไอเดียวสิมาเช่นตัวเจ้าตีน่าเกียร์ไปจะมาไม่ตีลูกไม่เป็นสิเนาะอะไรลูกมีว่าเป็นสัญชาติลูกยาละปีว่าสิบวันพี่ละอ๋อลูกลูกยาละ ฉันจะมีอะไรบีเม่จะพี่จูซาตัวยันไหนมาเลยจะมาเราอะไรจะเอาเนื้อปลาหมามาตีเปล่าอากูตัวเห็นเนาะเพียงยามสุไลมาบ้าไปเป็นมาเวนี่ยันเนี่ยกูเนี่ยดูเนี่ยเองเสียมาเลยไม่เจ้าเปล่าเสียมาปุ๊บวันเนี่ยกูมีอะไรอยู่เต็มเต็มปลาหมูยาจูซาตัวมาบ้าหมูจีนมันเนี่ยสามล้วยแล้วอารมณ์เสียไม่เปลี่ยวงงงไม่เสียอากาศดูดเด็ดที่มันเนี่ยเปล่าลูกก็ซาตัวเนาะเสียไม่เปลี่ยวละ อุตมาวารอลูจีบีบีเปียวเลยทุกคนเลยเสียบอลให้กูพานี่อันนี้เนี่ยน้ำกาวลาบีไปถ้าเกิดมีคนเนี่ยเอียงไหลน้องวิ่งตัวมีอะไรไหนมาเลยไอเราเอียงปิวปิวจะใช้เสียบอลให้กูลงมาบ้าไอลงวิ่งอันนี้ที่มาเวชินีมาพิจารณ์เนี่ยปุ่มกาวลาเมาหนีมาเวเสียบอลบ้านเนี่ยจะน้องพี่เอาจูซามาบ้าลูกเปียวเองอุตมาวาสมเด็จจะทุกข์ชาบีอยู่เปียวไป อารมณ์มีตาสุเรมาพี่จีมาที่ตมิลิตี้เอาไปเสียไอ้หน้าจ้าตัวเป็นแม่จำยี่เรตีเรมาไม่ใช่ตัวที่อาบอเชื่อว่าอยู่เพียงแม่สอนน้องเอาเรื่องมีอะไรทบายอะไรเข้ามาพี่มาบออุลิรูบาลัยโตจะน้องเล่ากูยาระบอทำไมไม่รู้จะคุยกับพี่ยาวไหมเขายังเห็นพลูลงเงี้ยมีลูกมาเลยปัจจุบันเอลูลงไม่รู้สิกูทำอะไรที่ลงมีว่าสิบวันพี่ลูลาลูทอกินเลยยามีไรเดอาซาโรจูซายมาบอดาวโตเซนบีบาลัยไหม ปัจจัยลงเงินวิ่งอะไรคือกาวลาโรแต่สามปีนี้เนี่ยต้องมวยตอนนี้จะเส้นบีมาบ้าพอรู้ที่เราต้องมาตีบ้างแต่แท้ไม่เอ็นนี่เนี่ยตีปีสนาเชนเลยเส้นลูจีบ้านี่มาว่ามวยอาทับิสับเชิดอาจจะทุกคนเลยอะเส้นจีเนตบอมยูโรมาเปียวบีมีเปียวรังอะไรเนี่ยเราเส้นเวซาบาร์เลยที่เราลงเงินวิ่งทุบบ้าอมยูโรมาเปียวบีมีเปียวรังอะไรเนี่ยเราเส้นเวซาบาร์เลยที่เราลงเงินวิ่งทุบบ้าอมยูโรมาเปียวบีมีเปียวรังอะไรเนี่ยเราเส้นเวซาบาร์เลยที่เราลงเ
ောပြီးအရှိမပြုလို့ရမယ့်အစီအစဉ်တွေကိုမိသားစုလေးယောက်အသေးစိတ်တိုင်ပင်ကြတယ်။အင်ဒိုနီးရှားနိုင်ငံဟာကျွန်းပေါင်းများစွာနဲ့ဖွဲ့စည်းထားတဲ့ကျွန်းနိုင်ငံဖြစ်တယ်။အင်ဒိုနီးရှားနိုင်ငံဟာရှေးဟောင်းကျွန်းနိုင်ငံဖြစ်ကြောင်းသမိုင်းအထောက်အထားတွေကဖော်ပြထားတယ်။ရှေးနှစ်ပေါင်း5သိန်းခန့်ဟာအင်ဒိုနီးရှားနိုင်ငံမှာလူတွေစတင်နေထိုင်ရတယ်လို့သမိုင်းပညာရှင်တွေကခန့်မှန်းတွက်ချက်ခဲ့ကြတယ်။အင်ဒိုနီးရှားသမရနိုင်ငံဟာအာရှတိုင်းနဲ့ဩစတြေးလျတိုက်ကြမှာရှိတဲ့ကျွန်းချင်းငါးကျွန်းနဲ့ကျွန်းငယ်3000ခန့်ပတ်ဝန်းကျင်နဲ့နိုင်ငံကြီးဖြစ်တယ်။အင်ဒိုနီးရှားနိုင်ငံရဲ့လူကြီးအားလုံးရဲ့90%ရာခိုင်နှုန်းကအစ္စလမ်အယူဝါဒကိုသက်ဝင်ယုံကြည်ကြသူတွေဖြစ်ကြတယ်။အင်ဒိုနီးရှားနိုင်ငံမှာမိတောင်တွေများစွာရှိတယ်။မိတောင်80%ကျော်ကတော့မိတောင်ရှင်တွေဖြစ်တယ်။အင်ဒိုနီးရှားနိုင်ငံရှိလူဦးရေရဲ့80%ရာခိုင်နှုန်းကစက်ပြိုးရေးနဲ့အသက်မွေးရယ်။နိုင်ငံထွက်ကုန်တွေမှာစံစပါပြောင်းပြီးလို့ပြီးနေ၊မြေပဲ၊ပန်းချီပြင်၊ဆေးရွက်၊ကော်ဖီ၊ကြက်ပေါင်စီ၊ငရုတ်ကောင်၊အုံတီ၊အာဖရိကထန်စီ၊လက်ဖက်ချောက်တကြားနဲ့မဲနေလို့ဖြစ်တယ်။အင်ဒိုနီးရှားနိုင်ငံဟာတဘာဝအခြေမြစ်တွေအကျယ်ဝဆုံးပိုင်ဆိုင်တဲ့နိုင်ငံတွေမှာအပါအဝင်ဖြစ်လျက်တန်ဖြူရေနံနဲ့ကြောင်မီသွေးတို့ထွက်တယ်။ဒါပြင်ဘောက်ဆိုက်မန်ဂနီ၊ဂျေးနီ၊နီကယ်၊ရွှေနဲ့အငွေတွေထွက်တယ်။နိုင်ငံဝင်ဝင်ကောင်းတဲ့ထုတ်ကုန်တွေမှာရေနံကြက်ပေါင်စီနဲ့သစ်တိုးဖြစ်တယ်။အင်ဒိုနီးရှားနိုင်ငံမှာစားစရာထုတ်လုပ်တဲ့စက်ရုံတွေနဲ့အထည်စက်ရုံတွေရှိတယ်။အင်ဒိုနီးရှားပါတိတ်ကလူကြိုက်များတယ်။အင်ဒိုနီးရှားကမ္ဘာပေါ်မှာအင်အားကြီးမားသောအစ္စလမ်နိုင်ငံဖြစ်တယ်။လူတွေကဗလီတွေမှာအစ္စလမ်ဘာသာအရဝတ်ပြုကြတယ်။အင်ဒိုနီးရှားရှိအစောပိုင်းဗလီတွေကတသားတွေနဲ့တည်ဆောက်ထားတယ်။ဂျာဘာကျွန်းမှာထောင်ပေါင်းများစွာသောရွာတွေတည်ရှိရဲ။ထိုကျွန်းမှာစမှုလုပ်ငန်းအကြီးအကျယ်ထွန်းကားတယ်။ဘော်နီယိုကျွန်းမှာအပူပိုင်းမုတ်တုပ်တော်တွေနဲ့တောင်တန်းတွေကကုန်းမြေနေရာများစွာကိုဖုံးလန့်နေရာယူထားတယ်။လူနည်းစုပဲထိုကျွန်းမှာနေထိုင်ကြတယ်။
Indonesian Nangeshi Pali Jonga, Lon Lujan Yare, Alla Ye Abambini Yadukupiade Yazado, Billa Genzi Rita, Kabado Oma, Zojare, Tazo Genzi Rima, and Nayo Devishi, Toderia Sheikha, Mida Bogwe Muja, and Nayo Pinia. Shuya Gita, Indonesian Nangema, Yibare, Tavane Pali Shi, and Yadon Gita Ponsentamua, Kamilan Gita Ma, Maunui Patalari Ponuine, the Taturiari Bawine. Indonesian sat out Chapiamuki Sama, the Tanamuna Yulare, Yata Gaune, and you sorry Bawine. Indonesian Nanga sat Satakuma, the Zuna Tobi Gintare at Dagion, Nibe Tin at Dosayare, Sati Pite, Satio, Tamibuene, Ekanjumuye, Tamio at Dagin at Tienune, Dopasabu, Gura Yusanine, Satum Jayare. Indonesian and Air, Lumio Bounce on your twin in the low. You are on a delirium, Guebiale as ye, Dabye, you are a yema, Song away, Mobinya, a debinarile, a bow in Pilie. Indonesian and Air, Sulawizi did as she, do not do to Raja, Jiwa Usuma, Shea you at the loo, Yungi Lina to be she jarre, through Yungi at the lima, meeting you at the Yadamasu, this on the way. ပုံဝင်နေသူပုတ်ကောင်အပြစ်ပြောင်းလိုက်နိုင်တယ်လို့တိတ်ဆုံးသူပုတ်သွင်းပြီးတော့လမ်းလျှောက်နိုင်အောင်လဲပြုလုပ်ပေးနိုင်ကြတယ်။သူတို့ရွာရဲ့အယူအဆမှာရွာသူရွာသားတယောက်ကတခြားဝေးကွာတနေရာမှာတေးသွားခဲ့ရင်မိမိကြေးရွာပြန်လဲခေါ်ဆောင်လာပြီးမှတကြိုးတည်းတလိမျိုးရှိကြတယ်။အင်ဒိုနီးရှားနိုင်ငံမှာရှေးခါတနေရာနဲ့တနေရာတွားလာရမှာလမ်းပဲဆက်သွယ်ရေးခက်ခဲလာတယ်။ကျွန်းနိုင်ငံတွေဖြစ်တ
ဲ့မိမိနေထိုင်ခဲ့ရွာကိုခေါ်ဆောင်လာကြတယ်။အကယ်၍လူတစ်ယောက်ကတခြားနေရာမှာတည်ဆုံသွားပါသူ့ဘာသာဖုံးဝင်ပြီးမိမိရွာကိုပြန်ရောက်တဲ့အထိရှောက်လာတာမျိုးရှိတယ်။အဲ့လိုဖုံးဝင်ပြီးလမ်းလျှောက်ပြန်လာတာကိုမြင်ရင်တခြားသူတွေကသတိပြုမိပွဲတွေကိုသိရှိလိုက်နိုင်ကြတယ်။ဖုံးဝင်ပြီးလမ်းလျှောက်လာသူတွေ့ရင်သူ့နှုတ်မဆက်ရစကားမပြောရအကယ်၍သူ့နှုတ်ဆက်မိစကားပြောမြင်ဖုတ်ကောင်ထွက်သွားပြီးထိုးနေရမှရင်လဲကျသွားတတ်တယ်။အများအပြင်ဖုံးဝင်ပြီးလမ်းလျှောက်ပြန်လာသူကလည်းလူမြင်တဲ့လမ်းတွေကမပြောင်းနဲ့လူမမြင်တဲ့လမ်းတွေကနေတိတ်ဆိတ်တဲ့အခြေမျိုးရောက်မှပြန်လာလိမ့်ရှိတယ်။နောက်ပိုင်းမှာအင်ဒိုနီးရှားနိုင်ငံကတိုးတက်မှုတွေရှိလာတယ်။အုပ်ချုပ်မှုစနစ်တွေပြောင်းလာပြီးတော့ဖွံ့ဖြိုးမှုတွေဖြစ်ပေါ်လာတယ်။1960နောက်ပိုင်းကာလတွေမှာအင်ဒိုနီးရှားနိုင်ငံကပိုမိုတိုးတက်လာတယ်။သမဒဆူဟာတိုလက်ထက်ရောက်တဲ့အခါမှာနိုင်ငံတကာနဲ့ဆက်ဆံမှုတွေတိုးတက်လာပြီးတော့တိုင်းပြည်ရဲ့ဖွံ့ဖြိုးရေးမှလည်းတိုးတက်လာခဲ့တယ်။ရှင်းနှစ်ပေါင်းများစွာကတည်ရှိခဲ့တဲ့အင်ဒိုနီးရှားနိုင်ငံမှာကမ်ဘီယာဆန်နဲ့ရှင်းအောင်အယူအဆတွေအမွေအနှစ်တွေရှိတယ်လို့အမှုပညာလည်းထွန်ကားတဲ့ဒေတာဖြစ်တယ်။ပတိပပုပညာတွေထွန်ကားတယ်လို့၎င်းပညာရဲ့တွေကိုတန်မိုးထားတဲ့နေရာတွေလည်းဖြစ်တယ်။နောက်ပိုင်းမှာတိုင်းပြည်ဖွံ့ဖြိုးတိုးတက်လာတဲ့အခါမှာစီးပွားရေးလုပ်ငန်းတွေလည်းကောင်းမွန်လာတယ်။ထိုလုပ်ငန်းတွေအနက်အင်ဒိုနီးရှားနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်လာတဲ့လုပ်ငန်းတစ်ခုမှာအထည်အလိတ်လုပ်ငန်းဖြစ်တယ်။အထည်အလိတ်လုပ်ငန်းတွေကဈေးကွက်ဝင်တဲ့လုပ်ငန်းမှာအင်ဒိုနီးရှားနိုင်ငံရဲ့ပါတိတ်လုပ်ငန်းဖြစ်တယ်။အင်ဒိုနီးရှားနိုင်ငံရဲ့ပါတိတ်ကအိမ်နီးစင်နိုင်ငံတွေအထိဈေးကွက်ပေါက်သွားပြီးတဲ့နောက်အထည်အလိတ်လုပ်ငန်းတွေကိုစစ်ရုံတွေထူထောင်ပြီးအပြန်အစအလုပ်ကင်လာကြတယ်။ထိုလုပ်ငန်းမှာဒီဇိုင်းပညာရှင်တွေရဲ့ကဏ္ဍအဓိကပါဝင်လေရဲ့ဒီဇိုင်းပညာရေးဆွဲမှုကောင်းတဲ့ပါတိတ်လုံးကြီးတွေကဈေးကွက်မှာထိုးဖောက်နိုင်ပေမဲ့ဒီဇိုင်းရေးဆွဲမှုမကောင်းတဲ့ပါတိတ်လုပ်ငန်းတွေမှာမအောင်မြင်ကြဘူး။1960နောက်ပိုင်းတွေမှာပါတိတ်လုပ်ငန်းတွေတိုးတက်ကောင်းမွန်လာတဲ့အခါမှာပကြီဒီဇိုင်းရေးဆွဲသူတွေရဲ့အခန့်ကဏ္ဍမှာလည်းအဓိကနေရာပါဝင်လာလေရဲ့။တရွာမပြောင်းသူကောင်းမဖြစ်ဆိုတဲ့စကား၊သေစင်တဲ့ကြာတော်ပြောင်းဆိုတဲ့စကားတွေကတနည်းအားတနည်းအားရွှေ့ပြောင်းကျင်သူတွေအတွက်ရည်စူးထားခဲ့တဲ့စကားပုံဖြစ်တယ်။နေရာတိုင်းမှာအတိတ်ဘက်နှမျိုးထွက်လေးရှိတဲ့စကားမျိုးတုံးကြလေးရှိလျာထိုစကားပုံတို့ကလည်းရွှေပြောင်းကြသူတွေအတွက်ကောင်းလာဖြစ်လာနိုင်သလိုစိုးဝါးဒုက္ခတွေနဲ့ကြုံတွေ့ရတာမျိုးလည်းရှိတယ်။နေရဲဆုံးခွာပြီးတခြားနေရာရွှေပြောင်းရတဲ့အဆင်ပြေပြီးတော့ကြီးပွားတိုးတက်သူတွေရှိသလိုအဆင်မပြေလို့လက်ရှိအခြေအနေထဲရုပ်ရော့တဲ့ဆင်းရဲဒုက္ခတွေနဲ့ကြုံတွေ့မှုတွေလည်းရှိတယ်။အဲ့လိုအဆင်မပြေမှုတွေနဲ့ကြုံတွေ့ရတဲ့အခါမှာကြိုးစားမှုလက်လျှော့လိုက်ပြီးတော့ကံကြမ္မာကိုအပြစ်ပုံချတတ်ကြတယ်။တချို့ကျတော့ကြုံတွေ့လာတဲ့ရိုက်ခတ်လာတဲ့ဘဝလှိုင်းတဖို့တံမျိုးကြံ့ကြံ့ခံရင်ကြုံလာတဲ့အခြေအနေမျိုးနဲ့ပြန်လဲကြိုးစားရနေအောင်မြင်မှုရကြသူတွေလည်းရှိတယ်။ဘဝကပန်းနူရောင်ကကြိုးတမြင်သာဖြစ်တယ်။ပန်းနူရောင်ကအနီရောင်နဲ့အဖြူရောင်တို့တင့်တင့်အောင်ရောစမ်းမှပေါ်ထွက်လာတဲ့အရာမျိုးဖြစ်တယ်။လှပတဲ့ပန်းနူရောင်ကိုအနီရောင်တွေထပ်ထည့်တဲ့အခါမှာရရဲနေသွားတာကြောင့်ပန်းနူရောင်လောက်မလာတော့ဘူး။
ဒါမှမဟုတ်အဖြူရောင်းထထိုင်လိုက်ပါအဖြူဆွဆွဖြစ်သွားတာကြောင့်လာပါတဲ့အရာမဟုတ်တော့ဘူးဒါကြောင့်ညီမချင်းဖြစ်စေပေါ်မှာဘဝအတွက်အရေးကြီးတဲ့အခြေအနေတစ်ခုလည်းဖြစ်လေတယ်တေးဝါမပြောင်းသူကောင်းမဖြစ်ဆွစကားပဲဖြစ်စေတေးစင်းနဲ့ကြာတော်ပြောင်းဆွစကားပဲဖြစ်စေနီမအတွက်ကအမှန်ကြီးပဲဥစွာနီမပိုင်းနဲ့ ပါချန်ရွာအိမ်နဲ့ဆက်လေးကိုရရစီနေရောင်းနေဥတ္တမဝါလည်းသူ့ပိုင်းနဲ့အိမ်ဝင်ရောက်ချပြီးတော့ရှင်နာကိုပြောင်းရွှေ့ကြတယ်ပါချန်ရွာမှာကျန်ခဲ့တဲ့စောတီငမဲအောင်ကြီးမင်းနှင်းမီမာလာခင်အေးမူစားရလို့ပေါ်ကားပဲတွေ့ရတော့စိတ်မကောင်းစွာကျန်ခဲ့လေရဲ့နောက်တော့ရန်နောင်းမှာရှိတဲ့ညီမအမွေရတဲ့အိမ်ကိုရောင်းလေရငွေကြေးတော်တော်ရတယ်ထိုချိန်ကတော့သူတို့အတွက်ဘဝမျိုးလင်းချက်တွေနဲ့ပျော်
ပြောင်းလဲတဲ့အခါမှာဒီမှာဆိုရင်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 ဒီမှာဆ
စူရာဗာရာမျိုးရောက်တဲ့အခါမှာဈေးနယ်လဲနီလမ်းစုံလမ်းကွက်နေရာနှစ်ထပ်အိမ်ရောစပွန်ငွေများများပေးပြီးတော့နှစ်ချုံနဲ့ငားရန်လိုက်တယ်။အပေါ်တက်မှာလူနေကြတယ်။အောက်ထပ်မှာလက်ဖက်ဆိုင်ပွဲမှုပြင်ဆင်ကြတယ်။အိမ်စပေါ်တင်တဲ့ငွေတနစ်စာအိမ်လားကပေးရငွေအပြင်လက်ဖက်ဆိုင်ပွဲမှုကိုကြောင့်ငွေတွေကိုတော့မိမောင်ကပဲအားလုံးပေးလေ။ပထမတော့လက်ဖက်ဆိုင်လုပ်ငန်းကိုမိသားစု၄ယောက်စလုံးတညီလက်ညီလုပ်ကြတယ်။နောက်တော့ဦးသက်မောင်ကကျန်းမာရေးမကောင်းတာကြောင့်မကူညီနိုင်တော့ဘူး။ဦးသက်မောင်မှာနေမနေစဉ်ကလေးကယောဂအခန်းတစ်ခုရှိရယ်အတွင်းယောဂတစ်မျိုးပဲဖြစ်တယ်အကယ်၍ဆေးရုံတစ်ခုရရင်ငွေကုန်ကြေးကြအလွန်များတဲ့ယောဂမျိုးဖြစ်တာကြောင့်မိသားစုတွေအသိမပေးပဲလိုအပ်ထားရနေအချိန်တန်တော့ပေါ်လာတာဖြစ်တယ်ယောဂအချင်းတွေတော်တော်စုတော့မှမိသားစုတွေကသိရတာဖြစ်တယ်မြန်လေးခင်မှာတော့ဖခင်အတွက်စိတ်မကောင်းဖြစ်ရတာကြောင့်မကြာခဏမျက်ရည်ကျရတယ်နောက်တော့အလုံးမလုံးနိုင်တော့ပဲအပေါ်ထက်မှာပဲနေရတော့တယ်စူရာဗာရာမျိုးရောက်လာပြီးတော့လာတော်ကြတဲ့ ठी တော့သူတို့ဖွင့်တာလက်ဖိတ်ဆန်လုပ်ငန်းကမအောင်မြင်လာပြီ။ဒါကြောင့်ညီမောင်ပါလာတဲ့ငွေကိုသုံးရတယ်။ဦးသက်မောင်အတွက်ဈေးဖို့လည်းထုံငွေကနေပေးလျာတိတ်မကြံတော့ဘူး။ဒီနေ့အမြလေးခင်ကိုပြောရတယ်။လက်ဖိတ်ဆန်လုပ်ငန်းကတိတ်မကောင်းလာဘူး။ဦးလေးအတွက်ဈေးဖို့ကလည်းလိုမှဆိုတော့ကိုအလုပ်ထွက်လုပ်မှဖြစ်တော့မယ်။ပထမရည်မှန်းထားတဲ့အတိုင်းဒီဇိုင်းပညာကိုစပြီးလုပ်ချင်တယ်။ဖြစ်ပါမလား။ဒီလိုပဲတိုးစားရမှာပေါ့ဒီဇိုင်းတွေရေးပြီးပါတိတ်လုပ်တဲ့သူတွေကုမ္ပဏီတွေလိုက်ပြခြင်းမကောင်းဘူးလားအကိုလှုပ်ချင်လို့ပါကျွန်မဘာမှမသိပါဘူးနောက်ပိုင်းမှာတော့ရှိရငွေနဲ့ပတိဒီဇိုင်းရေးဆွဲဖို့အတွက်ပစ္စည်းတွေဝယ်ပြီးအချိန်ရရင်အပေါ်တက်တနေရာမှာဒီဇိုင်းရေးလေပထမပိုင်းတော့အဆင်မပြေလာပြီပတိမရေးပြတာနှစ်အတော်ကြာတာကြောင့်အသားမကျလာပြီနောက်မှာတပြေးပြေးလက်သားကျလာတာဖြစ်တယ်နောက်မှာတော့အောက်ထပ်ကိုယ်တော်တိတ်မစင်တော့ပဲအပေါ်တက်မှာအနေများပြီးတော့ဒီဇိုင်းရေးတယ်။လက်ဖက်ဆိုင်အလုပ်ကိုတော့ညလေးခင်နဲ့ဒေါခင်လေးတို့ကလုပ်ကြရတယ်။နောက်ပိုင်းညီမကဒီဇိုင်းရေးအိမ်မမကြီးတော့ပဲနဲ့အေဂျင့်တိတ်ဆိတ်တဲ့နေရာကိုသွားပြီးတော့ရေးလေ။ထူရတဲ့မှာဥသက်မောင်ရောကပို့ပြီးတော့စူလာတယ်။စေးဖို့အတွက်ကလည်းငွေကုန်ကြေးကြများတယ်။ညီမစိတ်ထဲမှာဥသက်မောင်အတွက်စိတ်မကောင်းဖြစ်ပေမဲ့ဘာမှမတန်နိုင်ဘူး။ငါမင်းတို့မိသားစုဒုက္ခပေးဖို့ဒီကိုခေါ်လာတယ်လို့ဖြစ်နေပြီ။အဲ့လိုတော့မတွေးပါနဲ့အကိုရဲ့အကိုလည်းတက်နိုင်တယ်လို့လုပ်ပြီးနေရပဲလက်ထဲမှာလည်းငွေရမြတ်မြတ်မကျန်တော့ငါဒီလိုလုပ်နေရအတော်သဘောကျပုံမရဘူးကိုအမင်းကိုပြောစရာတခုရှိရဲ့ဒီလိုငန်းမျိုးကစိတ်အေးလေလို့ပါကောင်းတာဆိုတော့ငါတီးကြနေပြရစီတခြားတော့မဟုတ်ပါဘူးဟိုမြန်ဆောင်တို့မှာရှိတဲ့အခန်းတစ်ခန်းငါးပြုံနေခြင်းနဲ့ငါအလုပ်ကအဲ့နေရာမျိုးမှာလုပ်ရင်ပိုကောင်းလာလိမ့်မယ်မင်းကတော့ဦးလေးကိုပြုစုပေးရတာဆိုတော့ဒီမှာပဲနေပေါ့ထိုးစီစဉ်ကိုပထမတော့မြန်လေးခင်ကသဘောမကျပြီ။ညီမောင်ကအကျိုးအကြောင်းနဲ့အတန်တန်ပြောမှလက်ခံပေးလိမ့်ရယ်။နောက်တော့ညီမောင်ကထုံမြပိုင်တဲ့အိမ်ရဲ့ချင်းခံကိုတင့်တော်တဲ့အခန်းကနေငားရမ်းပြီးတော့တယောက်ထဲနေလိမ့်ရယ်။နင်းယောက်ျားဒီအိမ်ရှိရနဲ့ဘာလို့ဟိုမှာပြောင်းနေရလဲ။သူ့အတွက်အခန်းကားပြီးတော့သွားလုံနေရပါအလုပ်အတွက်ပါ။ဒေါခင်လေးကဘာမှပြင်မပြောတော့ဘူး။ညီမောင်ထိုအခန်းမှာပြောင်းနေရောဖခင်တယောက်လိုချစ်ခင်နေရဲ့ဖိုးသားပါတခါတလေလာနေရယ်။နောက်တော့ညီမောင်နဲ့ပဲညတူအိယာနေမပြောင်းတော့ဘူး။ညီမောင်အပြင်ထွက်တဲ့အခါမှာပြန်လေးခင်တို့အင်ရှီယာကိုပြန်နေရယ်။တခါတလေလဲအင်ရှင်ပြတ်တဲ့တော်များကြည့်ပေးထားတယ်။
ညာလေးခင်ကတော့ဖခင်ပြည်သူကြည်နေရတကြောင်လက်ဖက်ဆိုင်အလုပ်ကတစ်ဖက်ရှိနေရကြောင်ညီမောင်နဲ့အတူလာမနေနိုင်ရှာထိုးခြင်းတွေအတွက်တော့စိတ်ထရတဘောမကြလာပဲအကိုနဲ့ငါဘွားလည်းဘလို့များဖြစ်နေရလဲမသိပါဘူးပါချမ်းမနေခဲ့တော့လည်းလက်ထပ်ပြီးမှအတူမနေခဲ့ရဘူးအခုဒီရောက်တော့လည်းတနည်းစီခွဲနေရပြန်ပြီလင်များဆိုတာဆင်းရဲသည့်ဖြစ်စေချမ်းသာသည့်ဖြစ်စေအတူတူလက်တွဲထားမှပြောစရာကောင်းပါဗျ ဘဝလက်တွဲဖို့ဆိုတာအဲ့အတူပုံများအတူတကွာလက်တွဲနေမှာတောင်းဝင်ကြမှာပေါ့ငါအခုအပေါ်မှာလဲဇနီးတယောက်အနေနဲ့လဲတောင်းဝင်ကြရညားလာပြီငါတို့နှစ်ယောက်အဖြစ်ကအဆင်ပြေအောင်ကြိုးစားနေရတဲ့အဆင်မပြေဖြစ်လာတယ်နီးစပ်အောင်ကြိုးစားနေရတဲ့တပြေးပြေးဝေးသွားတဲ့အခြေအနေမျိုးရောက်စပြုပြီလားကြာလာတဲ့အခြေအနေမျိုးကဘလို့မှကောင်းလာစရာမရှိနိုင်ဘူးဒါပေမဲ့လက်ရှိကျွန်တော်ရတဲ့အခြေအနေကဒီမှာအတွက
ပထမတော့လူသစ်ဖြစ်နေကြအောင်အစဉ်မပြေလာပြီနောက်ပိုင်းတစ်ပြေးပြေးစူးစမ်းရေးဆွဲတော့မှအစဉ်ပြေစားပြူလာတယ်နီမောက်တော်တော်ရရတဲ့ငွေကြီးကအလွန်နေပြီမဲ့စိတ်ထဲမှာတော်တော်ဝမ်းတာနေတယ်သူပြောခဲ့တဲ့မျိုးစိမှာအစိုးအညောင်းတွေပြူထွက်လာပြီလို့ခံစားနေရတယ်ရရတဲ့ငွေကြီးကနင်းနေသေးပြီမဲ့အမွေရတော့ကငွေတွေများတဲ့အချိန်တွေမျိုးတက်ပို့ပြီးတော့ဝမ်းတာကျင်းနေတယ်သူကတော့ငွေရတော့ညာလေးခင်
Kowe tomu taba, a pedro siwe wushi tibare. A mabio no, ditemiam ya pizinaba, kuto karom lulabao, tata ulia yoga tiniao. Kule meo da to doja navy, a ye don't shin or tatin labioba, tata la pesa tiniao. Timacong, tie payaro metine, la pesa yatamiao, go be a person yoa, a pedro siwe biniara, tama a little good tolum la round sigumia. ဒီလောက်လည်းတိတ်တော့စိတ်မပူပါနဲ့အခက်ခဲနဲ့ကြုံတွေ့လာရင်ကိုရှိရနေဖြည့်ရှင်းပြီးမှာပါနောက်တော့အမြန်လေးခင်လေနေမောင်ပေးရင်ကိုယူယူပြီးအိမ်ဘက်ကိုပြန်သွားလေရောတယ်နေမောင်ကတော့စိတ်မကောင်းစွာနဲ့အမြန်လေးခင်ကိုလမ်းကြည့်နေတယ်သူတို့နှစ်ယောက်အချင်းကြီးကနင်းလိုရန်နဲ့ဝေးနေရတဲ့အချင်းမျိုးတနေ့လူသူရှင်းတဲ့မျိုးပြစ်တနေရောနေမောင်ထွက်ပြီးတဆိုင်နေရမှာဖခင်အကြောင်းပြရစ်တစ်ခုနောက်
ြင်နေရင်မှာအရလေးမျက်နှာအပောင်းဝင်ပောင်းဝင်ခြင်းမေတ္တာပို့ပေးနေရယ်ဒါကသူလုံးနေကြအလုပ်ပဲဖြစ်တယ်အရင်ဆက်လီမောင်းတော့ကလည်းဆက်လီမထွက်ခင်မှာမေတ္တာပို့ပြီးမှထွက်လိရှိတယ်အခုလည်းပကြီးရေးဖို့တနေရာကိုရောက်တိုင်းပောင်းဝင်ခြင်းမေတ္တာပို့ပြီးမှပကြီးတစားရေးဆွဲလေထိုနေ့ကပောင်းဝင်ခြင်းမှာအလင်းရောင်တိတ်မရှိပဲမုံမိုင်းနေရယ်မကြခင်မိုးရွာချတော့မလက္ခဏာပဲနီမောင်ကမိုးရွာရဲ့ဝင်ရောက်ခုလုံမှုတွေဟိန္ဒူဘုရားကျောင်းပြည့်ကြည့်ရှိရာကိုတစ်ချက်လန်းကြည့်လိုက်တယ်ထိုကအံ့ဩစရာမြင်ဝင်ကိုတွေးလာရတယ်တခြားတော့မဟုတ်အဖြူရောင်စာရီကိုဥကောင်းပေါ်မှာခြုံထားတဲ့အမျိုးသမီးတယောက်တတော်ရထွက်လာပြီးရင်တော့ဘုရားကျောင်းပြည့်ကြည့်ရဝင်သွားတာကိုမြင်လိုက်ရတယ်လန်းကြည့်နေရင်မှထိုမျိုးသမီးကဘုရားကျောင်းနဲ့ဝင်ရောက်ပြတ်ကွယ်သွားတယ်နီမောင်လည်းစဉ်းစားမနေတော့ပဲရေးလက်စပကြီးဒီဇိုင်းတွေကိုလက်စရေးနေရယ်နေ့လည်ပဲရောက်တော့မိုးဖွင်းလေးတွေကျလာတာကြောင့်ပစ္စည်းတွေတင်းပြီးတော့ဘုရားကျောင်းပြည့်ကြည့်ရှိရာကိုသွားလေရယ်ဖះเจ้าပြည့်ကြီးရဲ့ရောက်တော့အခြေအနေကိုကြည့်လိုက်တယ်။သူ့စိတ်ထဲမှာစောစောမြင်လိုက်ရတဲ့ဝိယုံဘူးအမျိုးသမီးထိုเจ้าပြည့်ထဲမှာတွေ့ရမယ်လို့ထင်နေရကြကြည့်ပေမဲ့မတွေ့ဘူး။ဒါကြောင့်ထွေတူတူစဉ်းစားမနေတော့ပဲတင့်တော်တဲ့နေရာမှာရွေးပြီးတော့ပကြီးဒီဇိုင်းတွေရေးလေရယ်။အချိန်အတော်ကြောင်ရေးပြီးတော့မှခဏနာတယ်။ပြီးတော့စားတောက်တွေကိုစားတောက်တယ်။ပလက်လန်နာနေစင်ပါပဲ။မျက်နှာကျမှာရေးထားတဲ့ရွှေခေတ်လက်ရဒီဇိုင်းတွေတွေ့လိုက်ရတယ်။ပန်းရွယ်ပန်းခွက်တို့အခြေခံပြီးတော့ဆေးရောင်စုံတွေနဲ့ရေးဆွဲထားတာထူတစောင်းမြင်တဲ့အခါမှာနီမောင်စိတ်ဝင်စားသွားတယ်ဒါရီယာကနှစ်ပေါင်းများစွာကလေးရေးထားခဲ့တဲ့ရှေးခေတ်လက်ရာတွေပဲဒီလက်ရာတွေအခြေပြုပြီးတော့ခစ်သစ်အတွေးခွန်နဲ့ပေါင်းပြီးတော့ဒီဇိုင်းရိုင်အကောင်းမယ်ဒီဒီဇိုင်းတို့မှတ်သားထားရမယ်နောက်တော့တပြေးပြေးအိပ်ပျော်သွားတယ်အိပ်ပျော်နေစင်မှာသူနဲ့မနီမဝေးတနေရာမှာလူတယောက်ယောက်လာတော့ကြည့်လိုက်တယ်စာရီဖြူဝစ်ထားတဲ့အမျိုးသမီးပဲဖြစ်တယ်အတွေ့အကြုံနဲ့တိမ်မကြီးရပဲမျက်နှာချုံမော်လာပါတယ်လက်တဘက်မှာဂျာပန်တမွေကိုကင်ထားပေမဲ့ကြံတဘက်မှာတော့သွေးစွန်းနဲ့တကောက်တလက်ကိုကင်ထားတယ်ထိုမျိုးသမီးကိုမြင်တော့နီမောင်ထိတ်လန့်သွားတယ်ခမားဘာတူလဲငါနင့်ကိုကူညီဆောက်ရှောက်ပေးမယ်သူပဲဒါကြောင့်ဒီညောင်ရောက်ခေါ်ယူလိုက်တာနင်ငါ့ကိုခေါ်သွားပြီးကောင်းမွန်စွာထားပါတနေ့ကျရင်ကြီးပွားချမ်းသာလာအောင်ငါကူညီဆောက်ရှောက်ပေးပါမယ်ဒါတဲ့ခမားဘာမှနေရလဲဒီအကြောင်းပြကြီးရဲ့မှာပဲနေရ
จอมเจจีอ่ะด้วยไม้มาปิ่วจ้าเนี่ยยุทธุตะคูชื่อเลยไอ้เนี่ยมาชาจีง้าตุ้ยเลยมั้ยลูกเปียวไปเปลี่ยนถั่วตัวเลยเหรอไอ้หนองนี้มาไอ้เปียวยาเนี่ยเปลี่ยนโหลละเสิดแท้มาတော့สวยสวาဖြစ်နေတယ်နောက်တော့နေရာထပြီးတော့ပကြီးရေဖို့ပြင်သေးတယ်ဒါမဲ့စိတ်ကအိမ်မက်အเจ้าမရောက်နေကြပကြီးရေရတာစိတ်မပါဒါကြောင့်နေရာထပြီးတော့จอมเจจีရေဝင်သွားတယ်ထိုထဲမှာလည်းပြိုကြပစ္စည်းနေရေရုပ်တုအများပြတွေ့ရတယ
ပြောကြနေရကြတပိုင်းတစားလောက်ပဲကျန်တော့တယ်ဒေဝီယုတ်ထုတွေးလာရတယ်နီမောင်ထုံနေရာရောက်တော့သူ့နောက်ဘက်မှာတစုံတယောက်ရှိရဲ့လို့ထင်နေတယ်ဒါကြောင့်မကြကနာလဲကြည့်ပေမဲ့ဘာမှမတွေ့ရဒီနေရာမှာရှာကြည့်ရမယ်လို့တွေးပြီးပြောကြနေရုတ်ထုအပိုင်းစားတွေကိုဖေရှားပြီးတော့ရှာဖွေလေတယ်ပထမတော့ထူးထူးကြကြဘာမှမတွေ့ရဒါမဲ့ရှာလဲစားနဲ့ဆက်ပြီးရှာလေရအတန်ကြာတော့ငွေရောင်တောက်ပနေရုတ်ထုတွေ
la. Nimo ma ojo oberu pejabi, yotu seto lite. Yotu ma, belimboma, yotu itulo doa, a tema tera pipio, a go yotu ipuza doroma, bolara. We done at ono tara pipio, tape miene. Hindu bada when a yoji gugere, gali mero yotu webside. A puyansario chontabio, let up a ma, jabandabuin kainabi. Let up a ma, take out a lago kainare. Aukama, Hindu badane. We don't pew tea we made all ye that high. To load up on my layam yalaraja. Then I at Twinbiet Muyama. A don't win the Lucia. Chomo la babi me. Cut and send an a ham you see. Nimawaro, Mamiolime to your two yadaja. Say Lucia dore. A madea zagariole, then let the diaraja. One dadalu. Say de male. I see the loop yelare. Now dot to your two you saw me. But is a repisu dame. A bibago bientualare. A bimba ma moose do be in our Lingyangui dog bunny be. Mero yo do, tewe yo to do, puso mubuke jarama, she nipam ya zagrea, pilly eh? Imo ya la yo to ma de willo corre, gali mero yo to webjede. Mamio lame to yo do yo la be now by ma, but do ma dimba baby, do near a cantania ma be. Gomuzo a taint halley eh? Now, by Maro, Yalikin opinare, la paysima, Lute to Yau labio, Lyo Sato jare. The two alem Yalikin, a nomishibulu temi, boy bane and la Sato dapsite. Totema ton onjo sodule, a bow in silly, eh? Ton onjoma, the donzajo yuishi, galakabia de opsite. Shuizin a tele gominima, many diarune, a lolone du silly, eh? Dua la paysa, gana yau labi, Yalikin tissue, get cutte. Yalikinaro, tootini mune, mazakana, zonduya du pitaja. Boma dime a bio sutate. Now do a ton of joa, sign o went from yalavio, talking line, genie or bounty, talking liar or through sire, conduci a ton of jolum, yoda jar, the bot die, zan liore. Ton of joy of lion, yen hamatamiane, bio susa sended him yali kule, amalu amia psinie. Niale, go sign like either you two the danesses in them. Yenale, domoniave. Bio dilumni zamane, e pibilin lipimis in linen nizema. A me, jama bibio shujine, boil at the pin, donia mamota. Dilum nia mabo. Bio jogo omni bio, lab banin nia, a beauty olem hoto bau. Yet dozaro, nile bet lucine tema, ton ojo yau laraja, talking li as a boy udobi, dizena me. Tata ngatuna mea betule, petanama alolo dale. Jonona mea ton ojo lo cobare. Genoa, she's in telecomnia, many daddy alba. Oh, nge yuene, yaru yaka nebe oo. Tada, and you are pay up yang larale, a yam a dui buluba. And you are yuri up yang la jaraba, dima simi malalu labi or lojibi me, go near goody da modole, they be your simipi labao. A sab I muluba, no dot the pibi simpi la naimare, a demos of pibi zero, genone butta da shinle, gun you down naimare, then I the la gun you biba me. Jesus de Mare Gue. Now that yet an engage arrow, Ton Ojo Sima, a goony down ye. Ton Ojo and ye a goony do loud or down gen, eh? The taro lemo bow, la pays and let the semibiro, the mule loot who loosi gen, eh? Gue, then door a locally miasin, goony beba gue. Tilos or not, another company, my bed, loot don't be tabame. But a maro a loot in the neve, when lo yarabe, lo in a lila thing will come out, the baby sibi do a mama. Jesus didn't like that way. You need by saying they know to Jao, Mialikin or Cobbury.
จุมาพาลุลุยามาเลยมาท้องอ่องจ๋อเอทเลยกอมนี่มาลุยามาท้องอ่องจ๋อสว่าบดุเลยสายงมตอกานะลาไปยอละเผ่ตองเนลูราไม่ติอูล่ะมารู้ภွင့်ได้สายอ่ะเลยซ้าบ่เราอนายนายเอตะนี่ตะนี่เนอภิเยซีบัวบะลอกกอมเลยสว่าติมะล่ะจายคั่นเลยเนนี่หยอกจ๋าเลยบ้ามาอกุลุยาราหมอบูไอ้หลูเราไม่เปียวบาเนตูแลชาลุยาตะเมียทีโอเว่ปู่เปิญญาเว่มะล่ะตูเปียงวยาไม่ผิดหรอกป่าวเอนี่อภิอัตชีซีเจนเลยส่วนอะลุตะกูลงมาผิดต่อมั้ยละเผ่ไอ้สายอ่ะรออะลุตะมาเตียงงาไปยองาเสร็จลงมั้ยจม่าลุละตูเตียงไม่หอบูละแท่ทาอยากจ้าชีเอบาเว่ลุลุตู่รอเปียวอ่ะมาตูตะโบตู่มาลุลุยามั้ยทูสกาจ้ารอทอคิงเลียไม่จีมะแน่เนอเมซองตะเฉ็ดโทไลเดญาวป้ายอกดอนีมองเนี่ยอคันออตวาลีเยตูมายอกตวารอนีมองอ่ะปะจียีหนีบีโพตามะนีโมเวมาไอ้เปียวนี่เยထိုမြင့်ကွင်းကိုမြင်တော့မြာလေးခင်မှာစိတ်မကောင်းဖြစ်မိရဲ့။မြာလေးခင်ရောက်လာတော့နီမောအလုံးလက်စားအလုပ်တွေကိုရက်ပီးနေတယ်။စိုက်သိမ်းပြီလား။ဦးလေးရဲ့ယောဂအချိန်ရောတတရဲ့လား။မြာလေးခင်ကခေါင်းခါတာကြောင့်နီမောတပြင်းတစ်ချက်ချလိုက်တယ်။ငါလဲဒီဇိုင်းတွေရောင်းနေအဆင်မပြေသေးတော့ငွေမရသေးဘူး။စိတ်မကောင်းပါဘူး။ရှားပါတယ်အကိုရဲ့ကျမအကိုပြောချက်ရှိလို့ပါ။ကျမကအလုပ်တစ်ခုထွက်လို့ချင်တယ်။အကိုခွင့်ပေးနိုင်မလား။ဘလို့အလုပ်မျိုးလဲ။ထဲအလေးကုံတခုမှာပါဒီလိုလုံးမအဆင်ပြေမယ်ဆိုရင်တော့လုပ်ပါငါဘာမှမပြောပါဘူးငါဘက်ကတောင်းဝင်မကျေနိုင်ခဲ့တာကိုပဲစိတ်မကောင်းဖြစ်နေရပါအကူလည်းတက်နိုင်တဲ့များစူးစမ်းနေရပဲတနေ့တော့အောင်းမြင်လာမှာပါထုံးအောင်များလေးခင်မှာအိမ်ကြီးဘက်ကိုပြန်သွားလေရဲ့နှုံးတရရောက်တော့ထုံးအောင်ကျော်ကကားနဲ့လာခေါ်လေရညာလေးခင်မှာတင့်တော်တယ်လောက်ပြည့်စင်ပြီးတော့လိုက်သွားလေရဲ့ထုံမြင့်ကွင်းကိုညီမောင်ကသူ့ရဲ့အခန်းကိုလမ်းမြင်ရတယ်ဒေါခင်လေးကတော့သူဖြစ်စေခြင်းတဲ့အချိန်ကြီးရောက်လာတာကြောင့်ကျင်းနေနေပြီမယ်အေးအပေါ်တဲ့အဲ့ရပေါ်မှာရှိနေရဲ့ဥတ္တမကတော့ထိုအကြောင်းမျိုးဘာမှမသိရှာထုံးအောင်ကျော်ကကော်မဏီရောက်တဲ့အခါမှာညာလေးခင်ကိုသူ့အနာမှာပဲထားပြီးလိုအပ်သမျှခိုင်းနေရဲ့ညာလေးခင်ကတော့အချိန်နဲ့အမျှယောက်ျားတယောက်အနာမှာတဏီကုံလုပ်ပြနေရတာမနစ်သက်အတုသဖြင့်ရိုးရိုးတသားမဟုတ်တဲ့ထုံးအောင်ကျော်ရဲ့စိတ်တဘောထားကိုသိတဲ့တလောက်သိရကြပို့ပြီးတော့တတိထားနေရတယ်ထုံးအောင်ကျော်တော့မနေ့ပိုင်းကားနဲ့ဝင်ခေါ်ပြီးတော့ညနေပိုင်းမှာပြန်ပို့ပေးရဲ့နီမောင်အနေကတော့ထုံမြင့်ကွင်းကိုတွေ့ရတာကြောင့်စိတ်မကောင်းဖြစ်မိပေမဲ့ဘာမှမတန်နိုင်ထိုရက်ထဲမှာတော့ကို့အလို့ကိုပဲအာယုံဆိုင်ပြီးတော့လုပ်ရတယ်နေ့လည်ပတ်မှာဆွဲပြီးထားဒီဇိုင်းတွေယူပြီးတော့ကုမ္ပဏီတွေအထည်လေးလုပ်တဲ့လုပ်ငန်းတွေကိုတွားရောက်ရောင်းချတယ်လူတစ်တန်းဖြစ်တာကြောင့်ဒီဇိုင်းကိုသဘောကျပေမဲ့ဈေးကတော့တင့်တော်တလောက်ပဲပေးကြတယ်သူမျိုးနဲ့တွားရင်ကလေးကိုဒေါ်မြဆီကိုအပ်ထားခဲ့တယ်အိမ်မှာမြားလေးခင်မရှိရကြောင့်ဖိုးသားမပြန်တော့ပဲဒေါ်မြနဲ့ပဲနေရတော်မြားလည်းတယောက်တည်းနေသူမို့ဖိုးတော်မြီးတယောက်လိုပြူစုဆောက်ရှောက်ပြီးရယ်တယောက်တည်းတမဖြစ်ပြီမဲ့ထမင်းကိုပိုးရှင်ချက်ထားပြီးတော့နီမောင်တို့သားဖောက်ပြီးရယ်တနေ့တော့နီမောင်ပတိဆွဲနေတဲ့ဘက်ကိုကူးလာပြီးမေးရယ်မောင်နီမောင်ငါမင်းကိုမေးချင်လို့ပါမင်းနဲ့မြန်လေးခင်ကလက်ထပ်ထားနေများစွာဟုတ်ရဲ့လားကွယ်ဟုတ်ပါတယ်ဟုတ်ပါတယ်ဒါဆိုရယ်မင်းတို့နေရာနေများနဲ့မတူသလိုပဲငါတော့အိမ်တော်မကြဘူးပါဘူးဒါမဲ့ဘဝလက်တွဲပေါ်ဆိုတာစင်းရင်ဒီဖြစ်စီချမ်းသာဒီဖြစ်စီအေးအတူပူများလက်တွဲရမှာမဟုတ်ဘူးလားဟုတ်တော့ဟုတ်ပါတယ်အစင်မပြေကြသေးလို့ဒီလိုနေကြရတာပါသူ့ဖေကလည်းတော်တော်လေးနေမကောင်းနေလို့ကြည်ပေးနေရတာဒါတော့ဒါပေါ့ကွယ်သူကတော့မိုးလင်းနာနဲ့ဖိလေးပြင်ဆင်ပြီးတော့တခြားယောက်ျားတယောက်ရဲ့ကားနဲ့ထွက်သွားတယ်ညနေဘက်ကျတော့လည်းအတူပြန်လာတယ်ဒါတော့အမြင်လည်းမကောင်းကြာလိုက်လည်းဘလို့မှကောင်းလာတော့မှာမဟုတ်ဘူးနီမောင်ကတော့ထရေတူတူဘာမှပြင်မပြောပြီတနေ့ဖိုးသားတော်တော်လေးနေမကောင်းဖြစ်နေလို့ဆေးဖို့လိုနေရကြောင်းရေးပြီးရဒီဇိုင်းလေးတွေယူပြီးညိုရဲကိုသွားတယ်ရွှေစင်ကုမ္ပဏီရှေ့ရောက်တော့ဝင်ပြတယ်ဘာကိစ္စရှိလို့လဲဒီဇိုင်းတွေပြချင်လို့ပါမနေ့ကအပြင်ခဏသွားနေလို့ဒီမှာထိုက်ဆောက်ပေးပါလို့ပြောရကြောင်းအဲကဲမှာထိုက်ဆောက်နေရခဏကြာတော့ကုမ္ပဏီရှေ့မှာကားရက်ပြီးထုံးအောင်ကြောင့်နဲ့ညာလေးခင်တော့အတူရှင်တွဲပြီးတော့အထဲဝင်လာကြတယ်အထက်ရောက်တော့အဲကဲမှာထိုင်နေတဲ့ညီမကိုမမြော်လင့်မဲ့တွေ့လိုက်ရတော့ညာလေးခင်ကမျက်လုံးပြူးသွားတယ်။ညီမောင်နဲ့မျက်နှာချင်းဆိုင်မစုံမရအောင်မျက်နှာလွှဲထားတယ်။ဘာကိစ္စရှိလို့လဲလို့ထုံးအောင်ကြော်ရမိတယ်။ဒီဇိုင်းလာပြတာပါ။ရုံးကနေယူလာပါလို့ပြောတာကြောင့်ရုံးကနေဝင်သွားလေရ။ညီမောင်ကဒီဇိုင်းကိုစပွဲပေါ်တင်ပြတယ်။ဘလောက်ရရင်ရောင်းပါလဲ။ကလေးအတွက်ဈေးဝင်ကျင်လို့ပါတင့်တော်တဲ့ဈေးပဲပေးပါဒီဇိုင်းတွေအဆင်သိမ့်မရှိဘူးဒီဒီဇိုင်းမျိုးနဲ့ဈေးကွက်တင်လို့မရအောင်နေုံလေအဆင်မမီပေမဲ့တင်းတဲ့ဈေးနဲ့တော့ဝင်ပါပါမယောင်းတော့ပါဘူးအဆင်မမီရဲ့ဒီဇိုင်းလက်ရာတွေတော့ရင်ကုမ္ပဏီနာမည်ပြည့်ရုံမရှိမှာပေါ့လို့ပြောပြီးဒီဇိုင်းလေးတွေကိုပြန်ထည့်ပြီးမနီမိုးရေးမှရှိနေတဲ့မြားလေးခင်ကိုတစ်ချက်မှလက်မကြည့်တော့ပဲ
变白变脱大里了嘞，同俺家了，我们今年呢正给哩。路阿达不什么事呀？妈那了的着急耶，头看伢哩看呀，俺哪拉比米耶？都有来的三女呀，都到高那呗，怕路没有来达嘞。都阿克嘞，都阿谁为王位都到路尼宝没？阿将谁奶奶呀？你呢哟？都阿变有多少哦？是用谁包路尼哦？谁包叫转钱转钱没？俺女朋友呢不得比哦，对对宝没有？没有，不老低了嘞。对呀不，怎么不记得三爷对呢？是你你对给不了呗？俺女朋友的妈呀，路提拔提看得比没？都是俺女朋友提拔来呢，陪我妈对没看得着。俺女朋友的妈不老白呢，没记得。我也是对伊拉傲慢呢，为看那路比亚了吧呗？公尼妈的三爷的妈也是这样呗？我看他们家路比呢，没牛啦。查开这批巴里没？俺女朋友的妈也不话，本来男女呢，突然住家了。阿信咪讲嘅咋？早上你阿妈你咋俾咩？阿信讲来等你咋嘅？早上你带片来算事嘅，阿老了先死掉嘛，咪办呢？阿老表表阿娘离开下，阿看你阿表做大了呀，从澳洲嘛，咪娘你都是呀，咪娘你那是讲牛家来呀啦叫，真阿内真给力了嘞！你礼拜阿老家变来咯，阿娘离开嘛，你望侬你也看我大了嘞？最近呀，阿公路打跑，谁给多家嘞？可怜啊，多多你们刚骗你来，没把人压低大呗。明年要过一步你路，我要忙你忙哟。今年我们哎呀被扫被你呀啦，你今年不是生病来听嘛？哎，今年我谁敢多别嘞？阿里，你有这苦劳没路呀嘛？忙你忙的你呢啊？来太太里面说好耶啦，好吧嘞，葡萄你路也打好耶啦，忙你忙不个把嘞打咩啦？怕别路嘞？你忙你忙，是啥呢？这样啊，这个这边有他要咋样来么做？葡萄宝妈来没跟掉路是啥呢？这看么么做呀路？葡萄怎么越大越麻？要不然要到你忙路打发边玩了家，从伢来都看不边多哩？你忙我可留对他被边出来？阿哥，打多偏你啦？你跟我不得多哩得的，哥谁带他咯？多偏家娃娃呗？后要跟人等你们讲路，谁敢边进呢？不是什么别路上位呢，偏不记得啦。偏呀嘞，今年让围路内路的三位来要呢，没老老的公牛要来啦，没什么的俺们拉包。我们那个呢，怎么问表么路吧？么表嘛呢？路边伢说真没事吧嘞？查问表边嘛要啊没事，老表要俺们要，老表没问表来路，路上也没断，没断得看咋嘛不？表吧姑爷。阿哥是一点不老拿钱的嘞，是吧？怎么地吧嘞？怎么少年嘞啊？没少钱没少年啊吧？不老钱的老丢嘞，老年啊？怎么妈你们嘞地吧嘞？哥要咋些年啊？就你闺蜜啊呗？没得得得独立老哥老婆你啊？怎么是一点嘛的都提干你啊？阿哥，怎么容易打手当样哩？第二年五月你啊断你啊？第二年五月不老婆没有那位皮皮？怎么你断你妈嘞？大妹妹。这么多大路，配对大街路，这么嘛必须买水呢。那不话嘛，别失败没？阿姑，这么你也不话，现在两个也看你啊，不输吧嘞？伢来看，俺没有这股没劲嘞，没话嘛，俺那不得得做的场面一般的啦，俺又就疲惫呀嘛。阿姑，这么倒霉嘛嘞？爷爷是在二楼面门楼板呢，谁们别对楼梯楼你呀啦？用了才十八的耶。阿姑们使用这么不话着个，用了这对旁么真的妈妈屋，一路说这么已经低下来没？蒙古王那个瓜，我如这是么用了这对娘是吧的？跟这么说那边的苦路吧呗，阿婆要娃来奥边家来呢来呢呀，阿姑我如不话奥什么样的家嘞？那他家是么使用的？阿婆边要讲嘛吧？阿婆嘛哩是用这对娘是的，一天嘛铺到新旧被屋来摆的，摆来摆去如今那样就上嘛吧。老多伢离开嘛，硬是要变大嘞。都说庄稼了，现在嘛是个吃钱的大日呀。多讲没有也老面目家，这啥是表哥的路是你要嘞？你们对人家这多呢，也没表里呀。这年呢，多嘛每个呢也表大嘞。哎，路也表你什么？都拿我用票问他嘞，体温没了要来嘞。那这帮嘛，咱们都不用改他呗。咱这帮嘛，得靠得了够干他嘞。都要来看那嘛，等别人那女呀，别人的，你们奶奶没娘了没？陪阿张别姐呀，听外面有有土伢拉开别闹白嘛，阿姑的在你个对面呀，别的，有个来敲门不要，这地是哪的？你妈妈今年什么？
ဖြီဝီမဲရောတနည်းအောင်လက်ညှိုးထိုးပြလို့ကြီးလိုက်လျာစီကားတဲ့မြို့တစ်မြို့တွေ့ရတယ်။နားထဲမှာလည်းလေတိုးတန်လို့တိုးညင်းတဲ့အံကြားရတယ်။အဲ့ဒါဂျာကာတာမြို့ပဲ။မင်းရဲ့အောင်မြင်ကအဲ့ဒီမှာရှိတယ်။အဲ့ဒီရောင်းမှာအောင်မြင်တိုးတက်မှုတွေရမယ်။ကို့ဘော်မှာတစ္ဆာမရှိတဲ့သူတွေကိုငှက်ကွက်မနေနဲ့တော့။မင်းပြောင်းပြီရောလို့ပြောပြရင်တော့အတန်လဲပြောက်အရေးတတန်ကလည်းတပြေးပြေးပြောက်ကွယ်သွားလေ။တနည်းတော့မြားလေးခင်မှာကုမ္ပဏီအဖွဲ့နဲ့ခေးထွက်သွားရအောင်ပါသွားတယ်။ဖိုးသားနေမကောင်းဖြစ်နေရတကြနီမောင်တခုခုလောက်သွားမှစိုးရိမ်နေရကြညာအိတ်ခီမလိုက်လို့ပဲမဲ့အရေးကြီးလို့လိုက်သွားရတာဖြစ်တယ်။ဖန်တောင်းမျိုးရောက်တဲ့အခါမှာအလုပ်ကိစ္စရပြရကြဟိုတယ်တခုမှာတေးကြတယ်။ညာဘက်ရောက်တော့ထုံအောင်ကျော်ကညာလေးခင်ကိုခေါ်ပြီးအပြေဘက်မှာခြားထားတဲ့စပွဲမှာထွက်ထိုင်တယ်။ညာအချင်းပြစ်တာကြောင့်ထိုနေရာဘက်မှာအလင်းရောက်တိတ်မရှိပြီ။ထိုနေရာရောက်တော့ထုံအောင်ကျော်ကပြောတယ်။ငါမင်းကိုပြောစရာရှိတယ်တခြားတော့မဟုတ်ပါဘူး။မင်းကိုစတွေ့ကြတဲ့ဟာငါသဘောကျနေရ။ဒါကြောင့်အလုံးမကြွန့်ကြည့်တည်ပေမဲ့ကုမ္ပဏီမှာအလုပ်ပေးထားတာပေါ့။မင်းတပေါ့အောင်။မဖြစ်ပါဘူး။ရှင်ရန်ကျမအပြူလို့ထင်နေရမလား။ကျမမှာယောက်ျားရှိရဲ့တားတယောက်လည်းရှိရဲ့။မင်းယောက်ျားနဲ့ကလေးဟာဘာမှလဲ။မြို့ထဲမှာပဲရှိပါတယ်။အဆင်မပြေသေးလို့အတူမနေနိုင်သေးတာပါ။မင်းပြောတယ်လို့ရှိကျင်လည်းရှိမှာပေါ့လေ။ဒါမဲ့စီးပွားရေးပြည်စုံမှာအတူနေလို့ကောင်းမှာပေါ့။မင်းကောက်လက်ခတ်ပြီးငါလက်ထပ်ပြီးတော့တင်းနောက်တက်တက်ထားပါမယ်။ပြပြဆူဆူထုံအောင်ကျော်ဟာအမြလေးခင်လက်တပတ်ကိုကန်လိုက်လေရပြန်ယုံလိုက်တယ်။ကျမဒီလိုမလုပ်ပါနဲ့။မင်းကိုအတိပေးရမှာရှိပါသေးတယ်။မင်းအဖေစေးဖို့လိုတာရင်မင်းအမေကငါစီကငွေယူထားတော်တော်များနေပြီ။တကယ်လို့ဒီတစ်ခါလွင်တော့မင်းကိုယ်တိုင်ငါစီလာယူမှာပြီးတော့မယ်။မြလေးခင်ထိုစကားကြောင့်တော်တော်လေးစိတ်ရှုပ်သွားတယ်။ဖန်တောင်းမှာ၃ရက်နေပြီးတော့ပြန်သွားတယ်။သူမပြန်ရောက်တဲ့အချိန်မှာညနေပိုင်းအချိန်ဖြစ်တယ်။ချက်ချင်းအဝတ်စားလဲပြီးနီမောင်ရဲ့အခန်းရှိရာကိုသွားလေ။ထိုခန်းထဲမှာမောင်နေရကြောင့်ရှင်ထဲမှာထိတ်သွားတယ်။ជីជីညာជីជីညာဒေါ်မြထွက်လာပြီးတော့မေးတယ်။ဘာကိစ္စရှိလို့လဲ။အကိုတို့သားဘာပေးသွားကြလဲ။ကျမသားလေးရောနေကောင်းရဲ့လား။အခုတော့လာမေးဖို့ရသေးတယ်။နေမောင်တို့သားဘာဒီကနေပြောင်းသွားတာ။နေရလောက်ရှိသွားပြီ။သူတို့ပေးသွားတာလဲ။ဘာမှတော့ပြောမသွားဘူး။ငါထင်ပြောရရင်တော့ဒီမျိုးမှမနေတော့ဘူးထင်တယ်။သူတို့ဘဝတနာစရာကောင်းလာတယ်။ပတ်စံရလာအနည်းအဖေစေးဖို့အတွက်ပဲစဉ်းစားနေရတခါတလေပတ်စံပြတ်သွားရင်ဒုက္ခရောက်ရတယ်။နောက်ပိုင်းကသူ့အမိရတဲ့တနာလို့အခန်းလာကတော့မယူတော့ဘူး။ထမင်းဟင်းလည်းပူပူရှင်ရှင်ချက်ပြီးတော့ပြီးခဲ့တာ။နင်းကမိုးလင်းတာနဲ့ယောက်ျားတယောက်ရဲ့ကားနဲ့ကြောမော့အောင်သွားတဲ့အချိန်မှာသူကဒီခန်းထဲကနေမြင်တော့ဘလောက်စိတ်ထိခါရရဲဆိုတာနင်းမသိဘူးလား။ကျမကသိပါတယ်။ကျမလည်းဒီလိုမလုပ်ချင်ပါဘူး။ဘလို့မှမတက်တာလို့ပါ။နင်းတို့နေရဲ့အင်းစပေါင်းငွေရမောင်နေမောင်တင်ပေးထားတယ်လို့ပြောတန်ကြတယ်။ဒီကြားရဲပတိဒီဇိုင်းရသမျှတွေရလဲပို့ပေးခဲ့တည်တာဒီလောက်ကောင်းတဲ့သူအိမ်ပေါ်မှာမနေနိုင်မဲနဲ့ဒုက္ခရအောင်ဘာလို့နှိမ့်ဆက်တာလဲနင့်မေလောက်တာလို့ပြောမလို့လားငါတင်ပြောရရင်နင့်မေကပတ်စံရှိရဲ့ကလာနဲ့တမျိုးကြည့်ပြူတာကို့ဘော်ကောင်းတဲ့တမက်ကြတော့အိမ်ပေါ်မှာမနေနိုင်အောင်လုပ်ခဲ့တယ်ပြောရရင်တော့နင့်အမေကနင့်အပေါ်မှာအမေနဲ့မတူတဲ့အမေတယောက်ပဲပြောရရင်တော့အမေဘာလေးပဲလုံလင်းလုံလင်းဒီနေ့ထိကျမအကို့ပေါ်မှာတစ္ဆာလည်းမပြတ်ဘူးမြတ်တာလည်းမပြတ်ခဲ့ပါဘူးဒါရက်ပြီးသွားပါပြီ။အေးဒီမှာတော့နင်အခန်းဝင်ကြည့်ရင်ကြည့်လို့ပြောပြီ။အိမ်တော့ပြီးတာကြောင့်အခန်းထဲဝင်ကြည့်ရဲ့။အခန်းထဲမှာတော့အသုံးဆောင်ပစ္စည်းတွေရရှိနေတယ်။တနည်းအားမှာတော့စပွဲတလုံးချထားပြီ။စာတစောင်နဲ့လက်မှတ်ထိုးထားတဲ့ကွာရှင်းစာချုပ်တို့ခလေးစီရဲ့ဖက်နဲ့တစ်ဖက်နဲ့ဖိတင်ထားတယ်။ညာလေးခင်စာဘက်ခေါက်ကိုယူဖတ်ကြည့်လိုက်တယ်။ညာလေးခင်ငါတို့သားဖာတော့သွားကြပြီ။မင်းကိုပြောချင်ပေမဲ့အခွင့်အရေးများခဲ့လို့စာရေးထားခဲ့တာ။မင်းတို့ကတွေ့နေရတယ်မကယ်ပေးနိုင်တာတော့စိတ်မကောင်းပါဘူး။ဒါလေးကိုရှင်ပြူပေးဖို့အတွက်ရောငါအဲ့အတွက်ပါအကောင်းဆုံးစူးစမ်းမှာပါ။ငါဒီမှာဆက်နေရင်မင်းတို့ရောငါအဲ့အတွက်ပါဘလို့မှမကောင်းတော့လို့ခွေးရဲ့နေရာကိုတွားခဲ့တာပါ။တနေ့ကျရင်ငါရည်စူးထားတဲ့အမှုပညာအလုပ်နဲ့ပဲဘဝကိုပြောင်းလဲအောင်စူးစမ်းမှာပါ။ဒါလေးကိုတတိယရဲ့ခါမှာကြည့်ဖို့ဖဏလေးတစ်ဖက်ထားခဲ့တယ်။တစ်ဖက်ကတော့ငါယူသွားတယ်။ဖဏဆိုတာတစ်ဖက်သက်ရှိနေရင်ရှေ့ဆက်သွားလို့မရတော့ဘူး။ဒီကလေးတစ်ချင်ချင်းမှာနှစ်ဖက်ပြန်ဆုံဝင်ရရင်တော့ရှေ့ဆက်ကြတာပေါ့။မင်းတို့အနောက်ကျိုးတစ်ခုလို့ဖြစ်နေမှာဆိုလို့ငါဘက်ကကြွားရှင်းပေးခဲ့ပါတယ်။မင်းကိုနှုတ်ဆက်ခဲ့ပါတယ်။ရှေ့ခရီးမှာအဆင်ပြေပြေနဲ့ခရီးဆက်နိုင်ပါစေ။အိမ်အတွက်စပေါ်တင်ထားတဲ့ငွေအားလုံးကိုလည်းမင်းတို့သုံးစွဲကြပါ။နှီးမောင်။စာဆုံးသွားပြီမယ်။မြန်လေးခင်ကတော့မျက်ရည်တွေကိုမတုတ်တော့ဘူး။ကို့ပေါ်မှာစေတနာပြုစီစဉ်တဲ့ကုညီပေးရသူမှဒုက္ခရအောင်စိတ်ဆင်းရအောင်လုပ်ခဲ့နှင့်အမိရတော့မဲကြတဲ့အဲ့ဒီဝတ်ကြွေကိုပြန်ပြီးပေးဆက်ရမှာပါ။ထိုနောက် user ရှိရတော့အိတ်ထဲထည့်ယူပြီးအင်ကိုပြန်သွားလေရဲ့ဒီရင်တိုင်နဲ့ပြန်လာတဲ့အမြန်လေးခင်ကိုတွေ့တော့ဒေါခင်လေးရမေးရဲ့ဘယ်လိုဖြစ်လာလဲအကိုတို့သားဖာဒီမျိုးမှမရှိတော့
小家比比爬马阿古路苗多了来一大包是你要来爬马阿古路亚妈妈好的阿米爬上阿古古毛娘嘞阿古阿米宝苗爬娘没高哪路米路嘞爬成要嘛怎么路米大手下的外皮亚路没给啥嘛阿古阿你那看没有古你别给他们好啦都阿母亚人为呢哎呦阿别给他们好啦那配上一段嘞都为呢被路开亚嘞比如这三样路亚人为了都没啥呗阿配谁不给别给他阿米没地方好啦你让我妈妈表给他。阿米亚，通常教学个老了，得到天机呢。通常教得天毛不，阿姑些阿姨弄呢，蛮内杂的好呗。阿米都是阿有他人玩呀，阿拉家比阿毛不，生意呢都得这样买他呀。都变当会比上没事了，谁不打你们啦？不不玩呢。阿米听不见阿姑啊，是不点他人玩哟，怎么都比他玩呀？阿因为呢变少不，阿姑比他个人玩呀，阿米白了嘛，变少些阿们路嘞。皮皮是真的比他会的吧？伢里看下，都有哪里三百股投票的？昨天里也三百股几笔，俺妈都阿比了，多多里就有来的。昨天里也伢龙的妈了，都阿没进没当十三的阿家，得咱俩水平的，你妈会帮一对呀，变包哪的？阿妹怎么没比？路当伢在提少少比个了，技术怎么的？阿月要多嘛，怎么不阿都苦了？十三年也只一提，阿没吃别也开的。伢里看下表妹妹，昨天里阿爸阿妈变没表了呗？阿变不过眼毛几年嘞？乌得毛几年阿没讲了呗？阿得月几了呗？小刚你生不变成哪家？那人们出那样势力嘞？你毛是用话我也爱亏比你阿家多的嘞？阿姑你毛阿哪么没势力呗？伢里看多家了，婆娃了对不？生了那样妹妹，阿在这家没穿哪的呗？昨天阿乌得毛几年没讲哪家？伢里看阿路没多了呗？托昂叫拉考罗，就将表表来下来。社会文为龙言，美国人眼里长眼来有暴露表面，变出大理言。伢里个嘛，怕跟人们对比的，多多加拉加，阿抱得苦得大嘞。这点毛呢，你也也不嘛了，不然你他呢是你嘞。阿皮得大爷啦，第六话呗，社会现在呗，得新年还吃嘛？不加跟那老少一起牛要我肉嘛吧？阿皮多年阿得米里来变慢了呗。今天一路没多好啦，伢里看下康卡家嘞，对面那对农民要没，忙里忙掉了没人拿家呗，赔多少年嘞？不记得三月二十一进路，呼吸那嘛看阿表多少年呀？他偏喏，对面一面呢什么记录，真呀水表拿没撇没，没看里呀阿张伢嘞，不话了对不？是吧？一度不面阿度你伢嘞，趁他嘛阿度你见面。什么比如你把人看嘛？这查是你家的水，不挖了对宝宝好多。忙你妈妈谁的宝他表现呢？特别到了你那看没有，故意背的的，都要接受的，陪我们到处宝妈，人家还是给的。好，好吧嘞。我也是话，他们在等我，等没事呀。这走路他们，这走他们不，路掉的也轻了，等我撇路没有，掉的路没有。大家路掉的等我，我今天等大雨哦。没事先加班来过，阿皮阿是在哪里的弟弟妹妹，那家娃娃呗，都没需要吧？怎么不话的呀？他多给爸爸了，多多利息有你米耶。你那边要到乌达毛去呢啊？不必要收来，这里要得正面的钞票来，他让你是也想要靠边呀的。小家今年都没搞了，阿达给谁出马呀？奶奶没路标呗，变大了耶。阿达给谁在弄拖呀？贵多多我们家比呀嘛。不留老样了，阿妹，我来听嘛咯，我没事了。特别沟通安卓些，太有样了。昨天里阿得出几位，刚得出人家来的，他让人家办样多，得是阿位，让你跟第二天通安卓呢，看是要多哩。头天要到，下个嘛也到呢，通安卓对的。我一路路来了，太嘛，通安卓啊，你阿他多不要，比如让我从那度沙洲古巴游来。明明我是要他用的，这多么难的。他们明明开开心心的，他比吧没？他们明明来我路进来，来要比呀没？怎么路地老多靠用的车嘛？先把空业有进来嘞。啊，空业有进来没把握，啊，别有路进来吧。地老干嘛？爸妈来干没有？这够用？这够了，别没有比呀嘛呗。谁是来干没有把握？等你再变什么吧。等牛郎来，为等你变十八米路表明为奇迹罢了。明路今年我米二变，有路添加嘛不？他若没有在那边哩，我表老那么看见路，替他变多来嘞。我没有来偏的，让我们提包。
ညာလေးခင်ကစပွဲပေါ်မှာတင်ထားတဲ့ငွေကိုကြည့်ရဲအဲ့လိုကြည့်နေရင်မှာဦးတက်မောင်မျက်နှာပေါ်လာလိုက်ပျောက်သွားလိုက်ဖြစ်နေရကြောင့်ခြေထောက်ချတော့ဖြစ်နေရဲ့မြင်းပြောပုံအရဆိုရင်မင်းလည်းအပြူစင်တယောက်မှမဟုတ်တာအိမ်တော်ကြာပြီးသားအမျိုးသမီးတယောက်ပဲဒါရီကမထူးဆန်းတော့ပါဘူးထူးဆန်းတာပေါ့ကိုကြည်တရားနဲ့ပတ်သက်လာရင်အိမ်တော်ရှိအမျိုးသမီးတွေကပိုပြီးစောက်တင်ရတာပေါ့ဒါမဲ့ကျွန်
ကိုကျမခွန်းလို့ပေးပါဆိုရစကားရရှင်ထဲမှာပဲတင်ထက်နေတော့တယ်။ညာဘက်ကျတော့ထုံးအောက်ကျွားအင်ဂျီဝင်ရင်မေးတယ်။ဘလောက်ပဲမာနာကြီးကြီးနောက်ဆုံးတော့မင်းငိုင်းဝင်နေရောက်လာမယ်မလား။ဒါမဲ့မင်းနဲ့တပ်ဖို့မဟုတ်လား။လောကမှာကျမယောက်ျားလွယ်ပြီးတော့ဘသူမှမချစ်ဘူးမင်းနဲ့တပ်ဖို့ကိုကျင်တရားမကောင်းတဲ့သူတွေဆိုရင်စိတ်ထဲကမုန်းနေ။ ကိုကျင်တရားရပါမလို့ပါဟုတ်ကွာငါမင်းတို့အတင်ကိုပေးရမင်းငါ့ဆန္ဒကိုဖြည့်ဆည်းပေးရငါတို့နှစ်ယောက်ကြမှာအစ်စ်တွေကိုကျင်တရားတယ်မလို့ပါဟုနောက်တော့ညာလေးခင်ကကားကားပြီးအိမ်ပြန်သွားလေရညာဘက်အချင်းယောက်တော်မှာပြန်ရောက်လေတူပြန်ရောက်လာတော့ထုတ်ခင်လေးကအောက်ထပ်မှာထိုင်ဆောင်နေတယ်ကြားလိုက်တာပတ်စံရခဲ့ရလားညာလေးခင်ကယူလာတဲ့ငွေကိုပေးရင်မျက်ရည်တုံလိုက်တယ်ဟင်နင်းတင်းဝေရကကျမကိုကျင့်တ
ตามินี่อ่ะตบออกตั๋วไปเส้นมาตัดตาหันเนี่ยตะเปลี่ยนตะเฉ็ดฉะไล่เดไอ้หนอตามินี่อ่ะอปอตะกูตัดตั๋วจ๋าเดอปอยောက်တော့อ้อเสียเมียนกวนยอมเห็นละยาเดไอ้อ่ะบ่มาไม่ถ่านไหนลูกแล้เนี่ยอุตตมมาเกรงบ่มาถ่ายนี่บีมีวงเห็นดอกแต่เมียนลงเนี่ยแล้จิเหอะตันมาเนี่ยแล้เปี่ยวไล่เดมินูเนี่ยลองง่านำมะล่ะเนี่ยไอ้มาเว้ยเย็ดนี่คล้อกะมากูตะเมียวไม่ก้านน่ะลุกขันนี่งวยชาได้อเมียนๆชื่อเตลูล่ะกูตะมาช
ေးဖို့ရှာတာနင့်သမီးကကလာတယောက်စီမှာခန္ဓာကိုယ်နဲ့ရင်းပြီးရှာလာတာငါမသိဘူးထင်တယ်လို့လားကျမတို့မှလည်းမိမသားနှစ်ယောက်တည်းရုံးကဲ့နေရတာပါဒီမျိုးမှာအကူစရာလည်းမရှိဘူးရှင်ရောကကုပေးခြင်းလို့ကြံမိကြံရခြင်းနဲ့မပြစ်တင်နိုင်ဖြစ်ကုန်တာပါကျမကိုနားလည်ပေးပါကိုတက်မောင်ရဲ့တော်ခင်နဲ့ငိုယူပြောပြီးအောက်ထပ်ကိုပြန်ဆင်းသွားလေရဲ့ညာလေးခင်ဒီလိုလာခဲ့အောင်ဘာကြောင့်ဒီလိုလုပ်ခဲ့ရလဲကျမခွင့်လို့ပေးပါအဖေရဲ့လူဘဝမှာကိုကြေတရားပြက်ပြားရင်အမဲဆက်ထင်သွားရင်ဘယ်တော့မှအဖက်စေလို့မရတော့ဆင်းရဲတော့အထင်မသေးတတ်ကြပါမယ်ကိုကြင်တရားမကောင်းရင်တော့အထင်သေးတတ်ကြတယ်ကျမမားပါတယ်နေရလွတ်လပ်သူတရားမဟုတ်ဘူးဘလို့အချိန်မျိုးမှလည်းရှိနေရှိနေခင်ပွန်းရှိရဲ့ဇနီးတယောက်ပဲကိုရဲ့ကိုကြင်တိတ်ခေါ်ဆောင်းဆောင်ရတယ်လို့ကိုရဲ့ခင်ပွန်းအပေါ်မှာလည်းသစ္စာရှိရတယ်ဒါအမျိုးသမီးတယောက်ရဲ့တန်ဖိုးပဲသမီးအဖေကိုတကယ်ချင်ခတိတခုတော့ပေးပါအဖေရှိသည်ဖြစ်စေမရှိတော့သည်ဖြစ်စေဒီလိုဖြစ်မျိုးနောက်ထပ်ဘယ်တော့မှမဖြစ်ပါစေနဲ့တော့လို့ပြောပြီးမျက်စိမိတ်ထားလေရဲ့ညောင်းပိုက်မှာတော့ဥတ္တမောင်မှာအိပ်ပျော်နေပြီးညနေပိုင်းရောက်တော့ပြန်နိုးလာတယ်။သူနိုးလာတော့မြားလေးခင်ကပြုလို့ဆရာတွေကိုလှုပ်ပေးတယ်။သမီးကိုအဖေမဆရာရှိရဲ့သမီးဘဝမှာပထမအမကကိုနဲ့လက်ထပ်ထားတဲ့သူနဲ့အတူမနေခဲ့တာပဲ။အဖေတို့ကမိဘပင်မှာမပိုင်ဘူး။တကယ်ပိုင်တာကသူပဲ။ပိုင်ဆိုင်တဲ့သူလင်းလူရှုခဲ့တာပထမအမပဲ။သမီးသိပါတယ်အဖေကိုပြုစုခြင်းတော့ပါကို့မှာယောက်ျားရှိနေရတဲ့အတူမနေတော့တခြားယောက်ျားတွေကအခွင့်အရေးယူရတဲ့အခါမှာကောက်ွယ်ဆောက်ရှောက်ပေးမယ်သူမရှိတော့ဘူးပေါ့ဒုတိယအမကဘာလို့တခြားယောက်ျားနဲ့နေတိုင်းအတူတော့အတူလာလုပ်ရတာလဲမနေ့တိုင်းသူ့ကားနဲ့လိုက်သွားတာညင်းနေကို့ယောက်ျားဒီမြင်ကိုနေတိုင်းမြင်ရတော့စိတ်ကောင်းမှာမဟုတ်ဘူးဒါကြောင့်ထွက်သွားတာဖြစ်မယ်တတိယအချက်ကတော့တခြားယောက်ျားအခွင့်အရေးပေးတယ်လို့ဖြစ်သွားပြီးတော့နောက်ပိုင်းမှာညအဖြစ်မျိုးကြီးဖြစ်လာတော့တာပဲအဖေအတွက်ကဒီလိုလုပ်ပြရတာအကြောင်းပြရင်သမီးတယောက်သူ့ဘဝနဲ့ရင်းပြီးရှာလို့ရတဲ့ငွေနဲ့ဝယ်လာတဲ့စီကိုအဖေကဘယ်မျိုးချလို့ရပါမလဲ။ကျမခွေလို့ပေးပါအဖေရဲ့။နောက်တသက်လောဒီလိုအဖြစ်မျိုးမဖြစ်စေရပါဘူးလို့ဂတိပေးပါရယ်။ဒီခါတော့ကျမဝယ်ပေးတဲ့စီကိုတောက်ပါနော်။အဖေကိုကျမမေးပါရစေ။အဖေဒီအကြောင်းတွေကိုဘယ်လိုသိတာလဲ။ဒီရက်တွေမှာညပက်ရောင်ရင်ဝှေ့ယုံပြုတ်ဝစ်ထားတဲ့ထေဝီမေတော်တပောက်တွေ့ရတယ်။မောင်နီမောင်ထွက်သွားတော့ကလည်းသူပြောသွားလို့သိခဲ့ရတာ။ညကလည်းသူကလက်ညှိုးညွှန်ပြနေအောင်ကြည့်တော့သမီးပါရီလုတ်တယ်ဆိုတာမြင်ရပြီအားလုံးသိခဲ့ရတာဒါရီကအတ္တကြီးရဲ့သမီးအမေရဲ့အပြစ်တွေကြီးပဲအမေလည်းမမဲသိနေပါပြီလွန်သွားပြီးမှနောင်တရနေလည်းမထူတော့ဒီတိုင်းမနေဘူးမကြင်သူ့ဝတ်ကြွေကိုပြန်ပေးဆက်ရတော့မယ်ဝင်းယုံပြူထေဝီမေတော်ရသူ့ခွင့်မလွတ်ဘူးသမီးကိုအဖေမှကျင်တာအဖေမရှိရောဒီမှာမနေပါနဲ့မောင်နေမောင်ရှိရဲ့နေရာကိုလိုက်သွားပါသူ့ကိုမတွေးတွေးအောင်ရှာပြီးတော့တောင်းပန်ပါ
မောင်နီမောင်ကစိတ်သဘောထားဖြစ်စင်တော့ငါတို့မိသားစုအကူအညီပေးခဲ့တယ်။တမိဘက်ကအမှန်တမ်းဖွင့်ပြောပြီးတောင်းမယ်နော်။သူခွင့်လို့ပေးမှာပါ။လောကအတွက်တမိတို့အကူရမယ်သူဟာသူတယောက်ကလွယ်ပြီးတော့တခြားဘယ်သူမှမရှိတော့ပါဘူး။ကျမကတိပေးပါတယ်။တနေ့စားတူရှိရနေအောင်သွားပါမယ်လို့ကတိပေးလိုက်တယ်။နောက်ရမှာတော့အများလေးခင်အလုပ်ပြန်စင်တယ်။ဒါမဲ့ထုံးအောင်ကြွားကားနဲ့လာခေါ်ပေးမယ်။မလိုက်တော့ပဲကို့စီစ
ရစီနေတော့အဲ့လိုညဉ့်ညူတန်တွေကြားလို့ထကျင်ထူးထူးခြားခြားဘာမှမတွေ့နောက်တနေ့ညမှာညဉ့်ညူတန်တွေကြားရပြီးအတန်ပြောက်သွားလို့အနားသွားကြည့်တဲ့အခါမှာဦးတက်မောင်တယောက်တေဆုံးနေအောင်တွေ့ရတယ်အလောင်းကိုပြင်းတဲ့အခါမှာအရခင်အောင်မှာမဖောက်ရသေးတဲ့စေးတုပ်တွေစေးပလင်းတွေနဲ့စာရွက်ကောက်တစ်ခုတွေ့ရကြောက်ဖတ်ကြည့်လိုက်တယ်တမီဘဝမှာအမဲဆက်ထင်သွားခဲ့ရင်တော့ဘယ်တော့မှဖြစ်လို့မရတော့တခြားသူတွေမသိနိုင်ပေမဲ့ကိုစိတ်ကသိနေတဲ့အတွက်လေးပြတသက်နဲ့နေရတဲ့ဘဝမျိုးဘယ်တော့မှပြန်မရနိုင်တော့ဘူးတမီရဲ့စေတနာရှိလို့ကိုကျင်တရားနဲ့လဲပြီးငွေရှာခဲ့တယ်ဒီငွေနဲ့ဝယ်တဲ့စေတွေအဖေဘလို့မျိုးရမလဲဒီစေတွေတောက်ပြီးအသက်ရှင်နေရပေမဲ့အဆက်တရားမရှိတဲ့ဘဝမျိုးနဲ့တော့အဖေအသက်ဆက်မရှိပြရစီနေတော့ထိုမီးစာကိုဖတ်ပြတဲ့အခါမှာမြလေးခင်မှာရှာကြီးတဲ့ငုံငုံလိုက်လေတော့တယ်သူမအနေနဲ့ငိုကြေးရွာလွဲပြီးတော့တခြားဘာမှမတန်နိုင်ဦးတက်မောင်တည်ဆုံးသွားပြီးရင်တော့အတွင်ပြောင်းသွားတဲ့မြလေးခင်ကိုကြည့်ပြီးထုံအောင်ကြော်တော့အံ့ဩနေရဲ့သူကနဲ့ဝင်ခေါ်မလိုက်တော့ဘဲနဲ့သူ့အစီအစဉ်နဲ့ကုမ္ပဏီလာတယ်။ကုမ္ပဏီရောက်ရင်သူလိုရမယ့်အလုပ်တွေကိုတာဝန်ကျအောင်လုပ်ပြီးတော့ထွေထွေတူးတူးစကားမပြောတော့ဘူး။ပြီးတော့ထုံအောင်ကြော်စီရလဲငွေထက်မယူတော့ဘူး။မင်းကငါကနဲ့ဝင်ခေါ်တာမလိုက်ဘူးနော်။အခုတလုံးမင်းကြီးကတမျိုးဖြစ်သွားတယ်လို့ပဲ။မင်းအဖေရဲ့နားရေးတရင်ကြတာစိတ်မကောင်းပါဘူး။ငွေလိုသေးလား။မလိုတော့ပါဘူး။အရင်ကအဖေ့ဆေးဖို့အတွက်လိုလိုယူရတာအခုမလိုတော့ပါဘူးဒါမဲ့မင်းအမေယူသုံးထားတဲ့ငွေတွေတော့ပြန်ပေးဖို့ကြံသေးရဲ့နော်ပြန်ပေးပါမယ်ကျမလာဆောင်ငွေတွေကတချို့ဖက်ဆက်နေရပဲချက်ချင်းပြန်လိုချင်တော့အိမ်စပုံငွေထုတ်ပြီးတော့ဆက်ပါမယ်ခုတော့မလိုသေးပါဘူးမင်းမလည်းအဖေ့သေးပြီးကစားဆိုတော့အခက်ခဲရှိနေမှာပါပဲငါကမင်းအတွက်ဘာမှမစူကူညီပေးနိုင်ပါတယ်ညာလေးခင်ကတော့ထွေထွေတူတူဘာမှပြန်မပြောတော့ဘူးနောက်ပိုင်းမှာတော့ညာလေးခင်အလုံးလုံးနေရဲ့ရွှေစင်အထက်လေးကုမ္ပဏီတို့အခွင့်အလမ်းကောင်းတစ်ခုပေါ်ပေါက်လာတယ်။နိုင်ငံခြားကုမ္ပဏီတို့ကဖက်ဆက်လုပ်ကိုင်းမှုကမ်းလှမ်းလာတာဖြစ်တယ်။နိုင်ငံခြားကုမ္ပဏီကကိုယ်စားလှယ်ရောက်လာတဲ့အခါမှာကျွန်တော်တို့ကပါတိတ်စည်းကွက်ကိုနိုင်ငံခြားတမ်းမြေအထိထိုးပေါက်ဖို့အတွက်ရည်ရွယ်ထားတာ။ဘယ်ကုမ္ပဏီနဲ့လုပ်မယ်ဆိုတော့မစုံဖြတ်သေးပါဘူး။အင်ဒိုနီးရှားနိုင်ငံတနနိုင်ငံလုံးမှာရှိတဲ့ပါတိတ်လုပ်ငန်းလုပ်ကိုင်းတဲ့ကုမ္ပဏီတွေအားလုံးအတိပေးအကြောင်းကြားထားပါတယ်။ကျွန်တော်တို့ဘက်ကဘာတွေလိုအပ်လဲ။ကျွန်တော်တို့နဲ့ဖက်ဆက်လုပ်ဖို့အခွင့်ရရရင်လိုအပ်တဲ့ငွေထုတ်ပေးပါမယ်။ခင်ဗျားတို့ဘက်ဘာတွေလိုအပ်မလဲဆိုတော့ထုတ်လုပ်တဲ့အထည်အရေးသွေးကောင်းရမယ်။အသုံးပြုတဲ့ဒီဇိုင်းတွေကောင်းရမယ်။ခင်မိရမယ်။ကမ္ဘာကိုဖောက်နိုင်တဲ့ဒီဇိုင်းမျိုးတွေဖြစ်ရမယ်။အဲ့ဒါတော့အဓိကပါပဲ။နိုင်ငံခြားကုမ္ပဏီနဲ့ဖက်ဆက်လုပ်ဖို့အခွင့်ရမဟာအခွင့်ရပဲ။အရေးကြီးတာပကြီဒီဇိုင်းကောင်းတာတွေကိုကိုယ်ကလေးကအကျိုးတင်စုဆောင်ရမယ်။စူရာဗာရာမျိုးမှာငါတို့ကုမ္ပဏီကအကြီးဆုံးဆိုတော့ဂျန်နာရီတော့တွေးပူစရာမလို့။ငါတို့ဘယ်သူမှမရှင်နိုင်ဘူး။အလုံးအထွန်းအောက်ကြော်ပြောတာကိုစိတ်ဝင်စားနားထောင်နေကြတယ်။အရေးကြီးတာကဒီဇိုင်းကောင်းကောင်းတွေရဖို့ပဲ။ဒီဇိုင်းကောင်းကောင်းရေးပေးနိုင်တဲ့သူရှာကြ။တွေ့ငါနဲ့တွေ့ပြကြပါ။တနေ့တော့ထွန်းအောက်ကြော်ကညာလေးခင်ကိုအခန်းထဲကိုခေါ်မိရဲ့။ညာလေးခင်ကုမ္ပဏီအခြေအနေဘယ်လိုရှိလဲ။အထည်လိုက်ထုတ်တဲ့နေရာတော့တိုးတက်မှုရှိတယ်။ပကြီဒီဇိုင်းကောင်းကောင်းရေးနိုင်တဲ့သူတော့မတွေ့ရသေးဘူး။တလောကကုမ္ပဏီကိုလူတယောက်လာပြီးတော့ရေးထားဒီဇိုင်းတွေလာရောက်မှုတယ်။ကလေးအတွက်စေးဝယ်ဖို့လာရောက်တာလို့ပြောတယ်။သူရဲ့ဒီဇိုင်းတွေကတော့တော်တော်အဆင့်တန်းရှိတယ်။ငါတွေ့ဘူးတမရတွေမှာတော့အကောင်းဆုံးပဲ။ဒါမဲ့အဲ့ရင်ကမယူလိုက်ဘူးမလား။ तू ကငွေလိုနေမသိလို့ဈေးနဲ့နဲ့ရောင်းညစ်နေရော तू ကထပြန်သွားလေ။ငါသူ့နောက်ထပ်မတွေ့ရသေးဘူး။မင်းမမိသေးလား။ကျမတိတ်ပြီးတော့မမက်မိပါဘူး။ငါပြောချင်တာမင်းသူ့စုံစမ်းကြည့်ပါ။တွေ့ရင်ငါစီခေါ်လာခဲ့ပြီ။ तू သဘောတူရင်ကုမ္ပဏီမှာပင်နိုင်ပကြီစရာအဖြစ်ခန့်ပြီးပါမယ်။ရှင်ပြောပေမဲ့သူမရှိတော့ပါဘူးထိုစကားစိုးကတော့သူမရင်ထဲမှာပဲ့တင်ထွက်သွားတာဖြစ်တယ်အကန်းထဲထွက်လာတဲ့မြလေးခင်မှာမျက်နှာတိတ်မကောင်းမင်းတခါသားအတွက်ဆေးဝယ်ဖို့ငွေလိုနေရကြဒီဇိုင်းလာရောင်းတဲ့နှီးမောက်ပုံရိပ်တွေကမျက်လုံးထဲမှာမြင်ရောင်နေရတယ်စိတ်မကောင်းလဲဖြစ်မိရဲ့အခုဘမလဲဖေရောက်နေရလဲအခုချိန်မှာတော့ကျမဘဝအကူနဲ့မထိုက်တော့ပေမဲ့တွေ့ရမယ်ဆိုရင်တော့တောင်းပန်စရာအများကြီးရှိတယ်ညနေဘက်ကုမ္ပဏီပိတ်တော့ထွန်းအောင်ကြောင့်မှသူနဲ့အခန်းကိုပြန်သွားတယ်။အချင်းကညာဦးပန်းရောက်နေရကြအပြင်ဘက်မှာမောင်စားပြုတ်နေပြီ။သူအခန်းရှိရောက်တော့အခန်းထဲမှာမီးရောင်ရင်းတွေတွေ့ရကြ
按奥多阿嘞，所以说话呢，看是要晓得嘞，大家把话要多，因为嘛偏晓得嘞，不易得等，难免来呀嘞。因为多片面，看呢回来的，看呢要多，大家别别哦，你要按哪来记嘞？哎看，哎看，啥都看，谁就看妈妈讲来记哟嘞，要妈妈对，谁么记么呢呢？脑袋瓜包包么讲，多记哟嘞，吃下来也么别别心里嘞。叔叔啊，哎呢嘛，牛的米条偏晓得，对咱们来也白。阿姑陪我大嘞，我阿伯阿姨妈啦，谁听路面啦？头早他们生下了呗，老下雨我被老泥哩。从澳洲嘛，头看的嘛，第二天你太难吃的，阿龙比我嘛，平常也没有白白爱养我呢。但假如吃到了路家来养的，那多的偏偏路爱面肯定要要来。从澳洲面龙飞机来着，肯定呢没你莫要偏晓得嘞，不会得等对长面来养的。这个龙偏偏三月初那嘞，牛的米白吃的。他讲：“哎呀，差别来只哟，因为嘛不读嘛不读呀。我问因为超难的呀，哪路对位？哎，表不对，哎呀，他到的，哎呀，没有变没有哎的。每个人哎表你什么呗？这种了解要哪位？哎，你的咯，谁的嘛听你啊叫？平龙配进来的，这看龙猫那边，没你么为嘛咯？啊，偏要啥有他的，有的没掉眼的呀，对哪呀的？不读嘞，你呀。”我你也对面没？你老开也别丢，你对也没啦。我怕老迷路嘞。头开要你丢，你是大家，你有得呀嘛？他们根本得得有，你不话嘛？头开人家也对呀嘛？阿拉比我嘛，我拉得没？当我妈的呀，第六我们老板嘞。我刚来丢，过年背的得了，小妈来丢嘞，也是别背的嘞。你别丢，等你再，边看木边背好路标呗，隔天拿好过来，隔天拿要到干台的高过，阿帮娘来的。从澳洲嘛，都考来到没听哪家，酱油上面拢没他来的，他们没口碑，他生出来对是对呀，都不包得是是假的，只要嘛等到皮皮哦，面拢喷起来的，都只要姑婆嘛，你要对是对呀，送病那边，后面我用面哦，酱油多的，然后我用皮肤他没有得米啊，皮肤呢比较贵多的，从澳洲来变也比较多的，然后你们那边哎呀变弄来哦，突然没得哎么找，变没有生产的。哎呀，他说你要为安吉宝妈对着对背你，哎，对着对吧啦？第六说人家对个呀啦呀，哎妈妈你也没好不好了对呗？人家说听了都弄你了嘞。印度尼西亚那个叫伊美表吧，查巴中啊，提个尼亚尼帮为你嘞没？谁你帮人家说个呀？途中啊，兄弟也在那喵喵出大招，也在那第八中路靠我给咋嘞？印度尼西亚那个嘛，中路包的路。你啊，那嘛米当来嘞是诶，这个店米当包过来就，初一要弄那边哦，早面的那来巴拉的里啊，刚跟啊，学生母姐来的路是诶。下巴中啊，是个你啊，皮皮哦，是卡有几位什么龙眼类、泰类龙眼类老干给咋嘞？伢到阿边哦，泰类龙眼类呢，谁说半夜龙眼类撇咋嘞？谁说半夜龙眼嘛？姑娘毛干了嘛？喷标都等你诶。把这龙眼切干皮的，老板嘛咯，熬出的苏芽把生温沙拉椒，姑娘半伯母的背给的，大早的皮皮喷皮就出来。汤锅啊，炒菜老板干了的嘛，印度尼西亚那个转型牛鱼嘛，啊，台里头的石油老油呢，把这龙眼的喷皮就出来给的，等来的把老家拉呢，老板公们因为土汤面，啊，直接老拉家的。你们那葡萄大盘嘛？苏拉瓦拉尼加格达米切亚飘拉加嘞，苏拉瓦拉尼加格达米嘛，是他那多拉路亚拉加，是他那拉加拉皮嘞。你们是嘛？必须为嘛巴比？啊，为他嘞爱的咯，不只说呀嘛多呢，必须个瑞亚有太大嘞爱的咯没巴嘞。加格达的靠嘛没有布瑞亚加，小沙罗贝多路贝拉没么的，啊，这个伊吉亚都大帕多，变多嘞些呢，看得你啊啥不伊吉耶？他们三人要问南北什么问啥嘞？那也皮亚张别麻烦问哪嘞？皮亚张都会要在看嘛？葡萄的尼亚嘛对他呗，这是个亚有特别的三种伊哩。那到都不止一年尼亚哦，原来忙的嘛掉呢，人家咋掉要来？原来忙多啊，也得来不比亚撇的。皮亚张呢有两百几年耶，这三一年尼亚要来咋嘞？不止一年面咯，人家在他 A C 产业，然后到你毛一边的三角股会多哩。你那边从中央出来咯，你来人家在他 A 的来补嘞，你来的毛变对呀？都你来啊，培养张学嘛，可以投他啦，撇的。
နီမောင်မြင်တော့မမီဟန်နဲ့ပြုံးမီနှုတ်ဆက်တယ်ပြီးခဲ့ပြီလားဖေးသွားမှလဲလူလော့စဲတော့ဖေးသွားရမယ်တော့မသိသေးပါဘူးဦးလေးကိုမေးစရာတော့ရှိတယ်ကျွန်တော်တို့သားဖာတခြားမျိုးကလာကြတာဒီမျိုးမှလည်းတစ်ခါမှမရောက်ဘူးလို့မသွားတမှလာတက်ဖြစ်နေရဒီမှာလေဈေးနည်းနည်းနဲ့နေရာတနေရာလောက်ရလိုချင်ပါတယ်လဲညွန်ပေးပါလားနေရာထဲနေမှာမလားဒါဆိုလည်းတခြားရှာမနေနဲ့အိမ်မှာငါတို့လင်မယားနေရာတဲ့နေရာမင်းတို့မြင်မြင်ချင်းတနာမိပါတယ်ငါအဲ့ရဲ့ချင်းကန်းကိုအခန့်ကားပေးမယ်အဲ့လိုဆိုရင်အဆင်ပြေမှာပေါ့ပြေပါတယ်အခုလိုကူညီပေးတာကျေးဇူးတင်ပါတယ်ဗျာမြင်းလမောင်သမားမှာအသက်50ကျော်ရွယ်ရှိပြီးတော့နာမည်ကဥဖတင်ဖြစ်တယ်ဇနီးဖြစ်သူဒေါခင်မယား50အရွယ်ရှိပြီးလင်မယားနှစ်ယောက်စလုံးသဘောကောင်းကြတယ်သူတို့နေတဲ့နေရာမှာတမန်ရက်ွက်တစ်ခုပဲဖြစ်တယ်ညီမအတွက်ကတော့ဗမာပဲနေရနေရအကြောင်းပေါ့အေးစိတ်နေရပြီးတော့လွတ်လပ်အလုပ်လုပ်လို့ရဖို့အရေးကြီးတယ်ဒီနေ့ဖိုးတောင်မျိုးရဲခေါ်သွားလေရာစတိုးဆက်တဆိုင်ရောက်တော့ရက်ပြီးရောပူစားတယ်။ဖေဖေတောင်မှာစီးစရာဖက်နဲ့အသိမရှိဘူး။အိမ်မှာရှိတဲ့ဖက်နဲ့ကလည်းတစ်ဖက်ပြောင်းနေရ။ဟိုဖက်နဲ့ကလေးလူကျင်နေဝယ်ပေးပါလား။ထိုးနေကနီမောင်းအိတ်ထဲမှာငွေများများမပါ။ဖေဖေဝယ်ပေးပါနော်။အေးပါတာရဲ့ဈေးတော့အရင်မေးကြည့်ပေးရစေ။ဆိုင်ထဲဝင်သွားကြတယ်။စင်မမတင်တဲ့ဖက်နဲ့ကလေးခဏလောက်ကြည့်ပေးရစေ။ဖနမကတ်ထားတဲ့ဈေးနှုန်းကြီးတော့သူ့မှာပါလိုင်းဝင်နေမလောက်ပေးအဲ့လိုကြီးနေစင်ပါပဲလက်နဲ့တိုက်မိတာကြောင့်ဖနတစ်ဖက်ကတမန်တလင်းပေါ်ပြုတ်ကျသွားတယ်ညီမောင်ကပြန်ကောက်ယူရင်လည်းအစွန်တစ်ခုနဲ့ချစ်မိသွားလေရာဖနပေါ်မှာအစင်းချောင်းရထင်သွားတယ်ဈေးရောက်နေတဲ့ဆန်ရှင်ကမမြင်လိုက်တခြားဈေးဝယ်သူတွေရှင်းသွားတော့မှဆန်ရှင်ကသူတို့ရှိရာဘက်ကိုပြန်လျှောက်လာတယ်ဖနတော့သဘောကျပါရဲ့ဒီမှာအစင်းရတစ်ခုရှိနေတယ်ထိုစကားကြောင့်ဆန်ရှင်ကဟုတ်ပါရဲ့တကူခုနဲ့ချစ်မိတာဖြစ်မယ်ဒီဖဏမျိုးကတယံမရှိတော့လဲပေးစရာလည်းမရှိတော့ဘူးဗျဒီလိုလုပ်ပါလားကျွန်တော်သားလည်းလေဒီဖဏပဲလိုချင်တာဆိုတော့နည်းနည်းလောက်လျှော့လို့ရနိုင်မလားဟိုအစင်းရရင်လည်းဆိုတော့ရောင်းလို့တော့အဆင်ပြေမယ်မထင်တော့ဘူးခမည်းပြောရစေနဲ့ပဲရောင်းသွားပါမယ်ယူလိုက်ပါဒါကြောင့်အဆင်ပြေကြတယ်ငွေပေးပြီးတော့ဖဏကိုယူပြီးအပြင်ထွက်လာတော့ဖိုးသားကမေးတယ်ဖနက်ကအကောင်းကိုဖေဖေကအစိမ်းရထင်အောင်ဘာလို့လုပ်လိုက်တာလဲတမင်လို့တာမဟုတ်ပါဘူးတာရဲ့မတော်တဆဖြစ်သွားတာပါဒါမဲ့တားလို့ကျင်တဲ့ဖနက်ရပြီမလားဒါမဲ့ဆန်ရှင်ကတော့ဖေဖေအပေါ်မှာအကျွေးတင်သွားတယ်အစဉ်ပြေမဝယ်ပေးလိုက်ပါမယ်လို့ပြောပြီးအဲ့ကိုပြန်လာကြလေရဲ့တနေ့တော့ရေးဆွဲတာဒီဇိုင်းမျိုးလက်ထဲမှာချိန်ပြီးတော့မြူရဲထွက်လာရတနေ့ရောက်တော့ကားတစ်စင်းကပုတ်တိုက်သွားလေရမိမဖေဖေရဲ့နဲ့လမ်းပေးကိုလဲကြပါတယ်တိုင်းမြေကမနီမွေးမှာပဲရက်တန်သွားတယ်။နီမောင်ကတော့တန်ရမရတာကြောင့်ဒီဇိုင်းလေးတွေကိုပြန်ကောက်နေစင်ပါပဲ။အမျိုးသမီးတယောက်ရောက်လာပြီးတော့တောင်းမှန်တယ်။ကျမတောင်းမှန်ပါတယ်။ကျမပေါ်စားလို့ဖြစ်ရတာပါ။ဖေးနေရထိသွားသေးတယ်။တန်ရရောရသွားသေးလား။တန်ရမရပါဘူး။ကျွန်တော်လည်းနမောနမဲနဲ့အမန်းဖို့ရှောင်းနေလို့ဖြစ်ရတာပါ။ဒါတဲ့ရှင့်မထဲကပါရည်လေ။ဒီဇိုင်းတွေပါ။ရှင့်ရပကြီးစရာတယောက်လားကြည့်လို့ရမလား။နီမောင်ကပေးလိုက်တာကြောင့်ယူပြီးကားရှိအောင်လျှောက်သွားတယ်။နောက်တော့ကားထဲမှာပဲထိုင်ကြည့်နေရတယ်။နီမောင်ကမနီမွေးမှာယက်နေရတယ်။ကုမ္ပဏီအတွက်ပေးဖို့ယူလာရလား။မဟုတ်ပါဘူး၊ရောင်းဖို့ပါ။ကျမကအထည်လိုက်ကုမ္ပဏီရပါ။ရှင်ရဲ့ဒီဇိုင်းတွေကိုဖိဖိကိုပြကြည့်ကျင်တယ်။ခဏလိုက်ခဲ့ပါလား။နီမောင်ကအနောက်ဘက်မှာဝင်ထိုင်လာကြောင့်ကားနဲ့ထွက်လာတယ်။နီမောင်နဲ့တွေ့တဲ့အမျိုးသမီးမှာမာရီယာပဲဖြစ်တယ်။အသက်25နှစ်အရွယ်ရှိသေးပြီးတော့ကလာကပြတယောက်ဖြစ်တယ်။သူမရဲ့ဖခင်ကအထည်လိုက်ကုမ္ပဏီထောင်ထားပြီးစကတမှာနာမည်ရှိတဲ့ကုမ္ပဏီတစ်ခုဖြစ်တယ်ရှင်ဒီမှာခဏလောက်ဆောင်နေပြီနော်ကျမဖိဖိကိုဒီဇိုင်းတွေဝင်ပြပေးပါမယ်လို့ပြောပြီးရုံကန်းနဲ့ဝင်သွားလေရယ်ရုံကန်းနဲ့မှာတော့ဖခင်ဦးသက်ကစပွဲပွားဒီဇိုင်းတွေကိုကြည့်နေရယ်သမီးပြန်လာပြီလားလက်ထက်ကဒီဇိုင်းတွေလားမာရီယာခေါင်းငိမ့်ပြပြီးတော့ယူလာတဲ့ဒီဇိုင်းတွေကိုပြလိုက်တယ်သူကဘာတူလဲကျမလည်းမသိဘူးကျမကားနဲ့တိုက်မိသွားလို့ तू ကဒီဇိုင်းဆရာမသိရတာဒါကြောင့်ခေါ်လာတာသူ့လက်ရာတွေကနည်းနည်းတော့ထူးနေတယ်လို့ပဲ तू ရဲ့ဒီဇိုင်းတွေကအယူအဆနဲ့စက်သစ်မှုတွေတော့အများကြီးပါတယ်ဖေဖေကစာဘက်ပေါ်မှာစေးရုံမျိုးစုံနဲ့ဒီဇိုင်းဖြစ်ရုံရေးတာတွေတိတ်မကြိုက်ဘူးမရှိလို့သာတုံးနေရတာလူကျင်တာဒီလိုဒီဇိုင်းမျိုးလူကျင်တာကန်ကောင်းလိုက်တာအခုတလောနိုင်ငံသားသောကုမ္ပဏီနဲ့ဖက်ဆက်လုပ်လို့တခြားကုမ္ပဏီတွေကလည်းအသေးသေးကြိုးစားနေကြတာဒီဇိုင်းကောင်းကောင်းရေးနိုင်တဲ့သူတွေလည်းရှားနေကြတာကျွန်မလည်းလိုက်ရှာနေတာတော်တော်ကြပြီစိတ်တိုင်းကြအောင်မတွေ့သေးတာဒီနေ့မှတတ်တတ်ဆိုင်သူနဲ့တွေ့လာရတာကံကောင်းတယ်လို့ဖေးဖေးမထင်ဘူးလားကဲကောင်းတာပေါ့ငါတို့ကုမ္ပဏီတွေကသူ့မဲတော်ကြီးကတမင်ရှာပြီးတော့ပို့ပေးလိုက်တာဖြစ်မယ်လို့ပြောပြီးဦးသက်ကအခန်းတောင်ရှိစင်ပေါ်မှာတင်ထားတဲ့က
Kalimero Yotubago Levy, a you de be like de, Tuna Maria, Nima Yonganeo Collai. Udaga Zabueno, she Tautania, Kalimero Yotu, Nima, Dumianale, Toyotua, Tumashe Yotune, both at the door to Raja, Sedema and Odoale. Time mamma, Nemea Beluco Wadle. Janone Meni mamma. Mima Bia Larala. Hobare. ဦးလုံးလည်းမြန်မာနိုင်ငံရောက်ဖို့ပါတယ်တော်တော်ဒါလာပါတယ်တမ်းမိပါပဲတော်တော်ကြာကြာတော့အလုံးလုံးဖို့လာတာများလားဟုတ်ပါတယ်ဒီမှာဒီဇိုင်းပညာနဲ့အလုံးလုံးချင်လို့လာခဲ့တာပါရောက်တာတော့မကြသေးပါဘူးမိရတဲ့ဒီဇိုင်းတွေကတော်တော်ကောင်းပါတယ်အစင်အတန်းလည်းရှိပါတယ်ဒါကြောင့်တတ်မှတ်တဲ့ဈေးပေးပြီးရွေးပါမယ်နောက်တစ်ခုကမောင်နှမကိုဦးလုံးကုမ္ပဏီမှာအလုပ်ခက်ခြင်းနဲ့ဘယ်လိုအလုပ်မျို
bame, Mariole Laza be bame. Genoa and Ubina Layaru, demota be a dread, Jesu de mare, Ubiora la camare, Josavio lope bame. Tisagara wanda mare, Tata Ubamani ale. Shagot Kuma, a cangani bare. Mitazurio, she dila. Genoma dali dio peshi bare. Maria Urugo la camis or win a dio pietuavi. Tajonisa taikanle be bame. Tuna Utaga to sign a drunk weary billie, Nima water shall loma, a nubina locane, but a ma uzo, we mamia rapsilie, Tuna Mariave, Tunia can be a pupie, Uba de Nuaro, Tommy William Yemi, and only, eh? May a Saint Biduabina. Okay, Sibi Duababi. Geno Gomnima Loya Dalo, not the Nima, Gomnia be a decamave, Shuini Yame. Tisagara, one tavare qua. Nimawa ya lying we yang we so quavy, Uba deno be like de. Padua be ale. Geno Kageshi a tema, goony be a duet, Jesus a daba, now a sip ye in le, tapio, Jesus a tema de. Maluba ugua, Minu daba, gulu ni that is a pipio, Sindi doar alba, one dabare. Nimawaro took him at the ya ipi, Minabima, Maria, Gana la coraja, like doa jali ore, a gulu through poa duet. ကံကြမ္မာကောင်းလာတာကြောင်းအကြောင်းလာစာပြုလာခဲ့ပြီနီမောင်တို့အတွက်ပေးထားတဲ့အခမ်းမှာတော်တော်ကျဲတယ်အေးစစိနဲ့တည်တဲ့နေလို့ရနေရာမျိုးဖြစ်တယ်ဥတကလည်းသူ့ကုမ္ပဏီကိုမမြုံနဲ့မဲ့နီမောင်ရောက်လာတာကြောင့်တော်တော်ကျေနပ်ဝမ်းသာလေးရဲ့နောက်ပိုင်းပြင်ပဒီဇိုင်းကိုအသုံးမပြုတော့ဘဲနီမောင်ကြီးရဲ့ဒီဇိုင်းကိုပဲသုံးလေးရဲ့အရာအဝယ်ပြုသူတွေကလည်းနှစ်သက်တာကြောင့်ပေါက်ဒီဇိုင
ကျွန်တော်တို့ရဲ့ဒီဇိုင်းနာတွေကိုတော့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 ကျွန်တော်တို့ရဲ့
ောက်လာတဲ့ခါမှာတင်ပြနိုင်မှုအကောင်းဆုံးဒီဇိုင်းတွေအသင့်ရှိဖို့လိုတယ်။ဒီတောင်ဝင်ကိုမင်းပဲတာဝန်ယူပေးပါ။ဟုတ်ကဲ့ကျွန်တော်အကောင်းဆုံးကြိုးစားပါမယ်။ဦးတက်ကရုံးကန်းထဲကပြန်ထွက်လာပြီးရင်တော့မာရီယာကစားတောက်စာဒီဇိုင်းခေါ်သွားပြီးတော့သူသိကျင်တာတွေကိုမေးရယ်။ကိုနီမောမေးဆက်ရှိလို့ပါ။ခလေးကတော်တော်ကြီးနေပြီနော်။သူ့အမေကဘာမှလဲ။တနေ့မှပါ။လမ်းခွဲခဲ့ကြရလား။ဟုတ်ပါတယ်။စင်ရချင်းကကျွန်တော်တို့လမ်းခွဲပေးခဲ့တယ်။တူနကိုတဲဥပြန်မှာနေရပါစေမြစ်တာမပြတ်ပါဘူးဆိုတာစားရဲမှာပဲရေးကြတယ်ထင်ပါရဲ့တကယ်တည်းဆင်းရဲကျက်တဲ့မှုနဲ့ရင်ဆိုင်ရတဲ့အခါမှာခန္ဓာင်သူကနေပါတယ်အကြောင်းအမျိုးမျိုးပြပြီးတော့ရှောင်ထွက်သွားကြတာများပါတယ်အခုချိန်မှာတော့ကျွန်တော်ဘွားတို့အလုပ်ကလွယ်ပြီးတော့တခြားဘာမှအာရုံမရှိတော့ပါဘူးအခုလိုကူညီပေးတဲ့မာရီယာတို့လည်းတကယ်ကိုကျေးဇူးတင်ပါတယ်ကျွန်တော်တက်ကြွတဲ့အမှုပညာနဲ့အကောင်းဆုံးပေးဆက်သွားပါမယ်ရပါတယ်ကိုနီမောင်ပဲကျမတို့ကလည်းကိုနီမောင်လာပြီးအလုပ်လုပ်ပေးရအောင်ကျေးဇူးတင်ပြီးဝမ်းသာနေရ။ဒါတည်းတခုတော့မေ့ခြင်းနဲ့ကိုနီမောင်ရောက်စားကဖေဖေခန်းထဲမှာရှိရဲ့ဒေဝီမေတော်ရုပ်ထုအယူသေးပေးနေအောင်မြင်နေ။ရှင်ကယုံကြည်လို့လား။ယုံကြည်ပါတယ်။ကျွန်တော်စီမှာအဲ့ဒီပုံတန်မျိုးရုပ်ထုတခုရှိရဲ့။တခါမှမရောက်ဘူးရဲ့ခြားကတာကိုစွန့်စားရောက်လာတာလဲမေတော်ကြီးကလမ်းညွှန်ပေးလိုက်လို့ပါ။အော်အခုမှပဲသဘောပေါက်တော့တယ်။ရှင်ကျမတို့ကုမ္ပဏီကိုရောက်လာတာအကြောင်းမဲမှမဟုတ်တာဒေဝီမေတော်ပို့ပေးလိုက်လို့တရစာရောက်လာတာ哦
Now do ni maule Mariana Lanquebi and now Murio Dali, the car panawaker is our lewine. Palo Zinole, Dima Jubis as you larava. Stay money written, eh? Zanobado ma, Zuina meamau. Dilova, the law, Calipana de anawero, Balang Wimabilo, Panama Sayatel, the Minsilitava. Does our thumbatar is it a shobby or a be like that? Dido Zano Dama Mare, Dima Zanang Villa Biava. နီမောင်းငွေအချို့တင်ပေးလိုက်လေရာဆန့်ရှင်ရမျိုးလုံးအပြူသားကျင်းနေအော်စရာပါပဲလောကမှာခမရလူလူလည်းရှိသေးရဲ့နော်လို့အရေယူလိုက်တယ်နောက်တော့ဆိုင်ထဲကပြန်ထွက်လာတယ်တိုက်ခဲကိုပြန်တော့ပကြီးဒီဇိုင်းတွေကိုအကောင်းဆုံးရေးဆွဲဖို့စတင်အားထုတ်ရတော့တယ်သူပကြီးရင်းနဲ့ခန့်တနေရမှာထေဝီမေရောရုပ်ထုတစ်ခုကိုစင်တစ်ခုနဲ့တင်ထားလေရဲ့သူကဒီဇိုင်းရင်းနဲ့ထုတ်ခန်းထဲမှာပဲ အိမ်မတဲမှာဝိုးရုံပြဝတ်ထားတဲ့ထေဝီမေရောပြန်တွေ့ရတယ်။စူရာဗာရာတော့ဟာဖះเจ้าပြတ်တဲ့ရာရှင်ရောက်ဒီဇိုင်းမျိုးတတိယတေးလား။ကျောင်းပြကြီးရဲ့မျက်နှာကျက်မှာရှိဒီဇိုင်းတွေဟာရှင်းနေပုံများစွာရေးဆွဲထားတဲ့ရှင်ရောက်ဒီဇိုင်းတွေပဲ။သူစကားကြတော့ဖះเจ้าပြတ်ကြီးရဲ့မှာပလက်လန်မီနားနေစင်မှာမျက်နှာကျက်ကဒီဇိုင်းမျိုးတွေ့မြင်တာကိုတတိပြန်ရလာတယ်။အဲ့ဒီဒီဇိုင်းမျိုးခင်မ
ပြောရင်နေမောင်ကတိုင်းနေအောင်အာယုံဆက်ပြီးတော့ကြည့်နေမိတယ်။၎င်းပုံရိပ်ပြောက်ွယ်သွားပြီးနောက်မှာတော့တိုင်းနေပေါ်မှာဒီဇိုင်းတွေတစ်ဖြည်းဖြည်းပေါ်လာတော့တယ်။နေမောင်လည်းအိပ်ပြောင်းနေရတယ်နိုးလာတယ်။နိုးနိုးလာခြင်းစွေစွားနဲ့နေရရှိရောက်ကြည့်ရခါမှာဟိုတော့ပေါ်နေဒီဇိုင်းတွေတွေ့လာရတယ်။နေမောင်စဉ်းစားနေတော့ပဲပေါ်နေဒီဇိုင်းတွေပုံချန်ကူးလာတယ်။တညာလုံးကူးယူလျာမနက်လင်းတော့မှ
ဆွေလီယာတပတ်ကြာသွားတယ်။တပတ်ကျော်တော့နီမောင်ရဲ့အခန်းကိုမာရီယာရောက်လာတယ်။ကိုနီမောင်ကကုမ္ပဏီကိုမလာလို့ဖေဖေစိတ်ပူပြီးတော့မေးနေတယ်။ဒီဇိုင်းကိုရေးနေလို့ပါ။အတော်ပြီးသွားပြီလား။ပြီးတဲ့နောက်တော့ပြီးပါပြီ။ကျမကကြည့်လို့ရမလား။နီမောင်ကသူ့မကိုပကြီးရဲ့အခန်းထဲကိုခေါ်သွားလေ။ထိုခန်းထဲရောက်တော့အခန်းတောက်တနေရာမှာစင်ပေါ်တင်ထားတဲ့ဒီဝီမေရိုရုပ်ထုကိုမြင်ရတာကြောင့်အံ့ဩသွားတယ်။အယူသေးပြေးလိုက်တယ်။နောက်တော့နီမောင်ရေးဆွဲထားဒီဇိုင်းကိုပြလေ။ထိုဒီဇိုင်းကိုမြင်တော့မာရီယာတော်တော်အံ့ဩသွားလေ။အခုတွေ့ရတဲ့ဒီဇိုင်းတွေလားအစင်တန်းမြင့်တဲ့ဒီဇိုင်းတွေကိုမတွေ့ဘူးသေးပြီ။ဒါကြောင့်နီမောင်စီမောက်ခွစ်တောင်းပြီးဒီဇိုင်းဆောက်ရအချို့ယူပြီးတော့ကုမ္ပဏီကိုပြန်သွားလေ။ကုမ္ပဏီရောက်တော့ဖခင်ဖြစ်သူကိုပြုတ်ပြရတယ်။သူ့ခန်းထဲရောက်တော့ရှေးခေတ်လိုက်ရတယ်နဲ့ဒေဝီမေရိုရုပ်ထုတွေ့ခဲ့ရတယ်။သူ့ကိုဆောက်ရှောက်ပေးနေပုံရတယ်။အဲ့နေရာရောက်တော့ကျမစိတ်ထဲမှာဒုက္ခခုထူးခြားသလိုခံစားမိတယ်။ဥတ္တကခေါင်းငိမ့်ပြရတယ်။ဒါကမစမ်းပါဘူး။ပထမဆက်ရှိလို့အခုလို့တွေ့ရတာပေါ့။သူငါတို့ကုမ္ပဏီရောက်လာတာအเจ้าမဲမှမဟုတ်တာ။ဒေဝီမေရိုကြီးကပို့ပေးခဲ့တာဖြစ်မှာပေါ့။ထိုနောက်မာရီယာနီမောင်စီယာယူလာဒီဇိုင်းတွေကိုဖခင်ပြသူစပွဲပေါ်တင်ပေးလိုက်တယ်။တရွက်ချင်းကြည့်ပြီးတော့မှတ်ချက်ချတယ်။ဒါတာမန်ဒီဇိုင်းတွေမဟုတ်ဘူး။ဒီခေတ်မှာမတွေ့ရတဲ့ရှင်းဟောင်းဒီဇိုင်းတွေပဲ။ဟုတ်တယ်၊ကျွန်မလည်းတခါမှမမြင်ဘူးသေးဘူး။ဒီဒီဇိုင်းတွေကိုအခုမသုံးသေးဘူး။တင်တာပြီးတော့မှနိုင်ငံခြားကုမ္ပဏီရဲ့ကုန်စည်လည်ရောက်လာရင်ပြရမယ်။တကယ်လို့ဒါနိုင်ငံခြားကုမ္ပဏီနဲ့ဆက်သွယ်ပြီးလုပ်ခွင့်ရရင်ငါတို့လည်းချမ်းသာလာမယ်။သူလည်းဘဝအချိုးအကွေပြောင်းသွားမယ်။ဘလို့ပြောင်းမှလဲအဖေ။နိုင်ငံခြားကုမ္ပဏီတွေကသူရဲ့ဒီဇိုင်းလက်ရာတွေကိုသဘောကျရင်စားကြုပ်ချုပ်ပြီးရောဝယ်လိမ့်မယ်။အဲ့ဒီခါကျရင်မူပိုင်းကအတွက်ရောအသုံးပြုမဲ့အတွက်ရောအမှုပညာကြီးပါအများကြီးပေးမှာဆိုတော့သူလည်းချမ်းသာတဲ့လူတယောက်ပွားမျိုးရောက်လာနိုင်တယ်။ကင်စီမဲကအတိုင်းပဲပေါ့လေ။ဘာပဲဖြစ်ဖြစ်ကျမတော့သူ့အတွက်တကယ်ကိုဝမ်းသာပါတယ်။သူလုံးလုံးတဲ့အခါမှာစေတနာလည်းထားတယ်၊စူးစမ်းမှုလည်းကောင်းတယ်။လူတယောက်ကြီးပွားအောင်မြင်တယ်ဆိုတာအဓိကစူးစမ်းအထောက်မှုကောင်းရမယ်။လုပ်တဲ့အလုပ်ပေါ်မှာစေတနာထားပြီးလုပ်ရမယ်။အဲ့လိုစေတနာကောင်းကောင်းနဲ့စူးစမ်းမှုကောင်းတဲ့သူတို့ကကံကောင်းခြင်းတွေအမြဲရှိနေတတ်ပါတယ်။ထိုနေ့ကဥတ္တကနဲ့မာရီယာတို့တာဖန်မှာနီမောင်နဲ့ပတ်သက်တဲ့အကြောင်းလေးပြောနေလေရာအချိန်တော်တော်ကြာသွားလေ။ဒီလိုနဲ့နောက်ထပ်လာနေငယ်ကြတဲ့အခါမှာတော့နိုင်ငံခြားကုမ္ပဏီကကိုယ်စားလှယ်အဖွဲ့ဂျကာတာမြို့ကိုရောက်လာကြတော့တယ်။ဂျက
Chakara mu majire, Jizon hotte ya, Kamazan yema, Ludodo mia yoni javi, Abimama when I do leshie, American Angema tisite, Nemeji telecomni de kua, Ajira Ajananganu, Segua do table yoni jare, Dura Indonesia nanga twinji, Muri majire, Tele longa, Logani jare comani, Longanjanu, Pizza tara pili. A tokomni viaro, Druna Pesa Loga and Mahoman Tibime, same with Zane, Dayaula jare. Newy a two magi comni viaro, Druna Ladwe Wokun Yashiata, Yonizane, Shaula jare, Totema Sura Baramua, Shuizen a telecomni le Bamili. Comni manager to Odone, Drebba Logani, Yalikin le Palae, the Zar Dawashi to a two appear, a sushiashi, Dolia Dule, like Bala jare. တထွေးတွေကတော့ထွန်းအောင်ကျော်ပြောကောင်းတာကြောင့်ယုံကြည်ပြီးတော့လိုက်လာတာဖြစ်တယ်။အခမ်းအနားစတင်တော့ထွန်းအောင်ကျော်နဲ့ညာလေးခင်တို့ကတထွေးသုံးယောက်နဲ့အတူရှေ့ထဲမှာထိုင်ကြတယ်။အခမ်းအနားစတင်တော့စီစဉ်လို့ပြောကြပြီးနိုင်ငံသားကုမ္ပဏီတွေကကိုယ်စားလှယ်တွေကစကားပြောတယ်။နောက်တော့ကုမ္ပဏီအချို့ကတင်ပြတဲ့ဒီဇိုင်းလေးယာရီတွေကတချို့ပေကားအဖြူချက်ပေါ်မှာမီးစလိုက်နဲ့ထိုးပြတယ်။ထိုဒီဇို
ဒီဇိုင်းမျိုးတင်ပြပါမယ်လို့ပြောပြနေတာနေမောင်ရေးခဲ့တဲ့ဒီဇိုင်းချက်တွေတစ်ချက်ပြီးတစ်ချက်ပေါ်လာတယ်ပရိသတ်တွေကတော့ဒီဇိုင်းချက်တွေမှာတွင်းမြင်မှုရဲ့ဒီဇိုင်းတွေနဲ့မတူတာကြောင့်အွန်နေနေတယ်ဒီဒီဇိုင်းတွေဟာအင်ဒိုနီးရှားနိုင်ငံနဲ့ပတ်သက်တဲ့ရှင်းနေပေါင်းများစွာတုံးခဲ့တဲ့အနုပညာလက်ရာတွေဖြစ်ပါတယ်ရှေးကအနုပညာမျိုးခေတ်အနုပညာအယူဆတွေနဲ့တီထွေးရေးဆွ
ဒီဇိုင်းကိုရေးဆွဲသွားတော့မြန်မာနိုင်ငံသားကိုနီမောင်မဲဖြစ်ပါတယ်။ထိုစကားကြောင့်မြန်လေးခင်မှာအသက်ရှူရမတဲ့ဖြစ်သွားတယ်။ နီမောင်ကကျေးဇူးတင်စကားပြောဖို့စင်ပေါ်တက်လာတယ်။အရင်ကနဲ့မတူတော့ဘူး။ငွေအောင်မျက်မှန်တက်လက်တက်ထားပြီးအဖြူရောင်ရှက်လက်ရှိနေပေါင်းမိရှိဝစ်ထားတယ်။အကိုပါလား။သူတော်တော်အောင်မြင်သွားမှာ။နီမောင်စင်ပေါ်တက်လာပြီးရှေ့ထဲမှာထိုင်နေအမြန်လေးခင်အောင်မြင်တော့တစ်ချက်ကြည့်ပြီးမျက်နှာပြန်လွှဲသွားတယ်။နောက်တော့တင်းငိမ့်စွာနဲ့စကားပြောတယ်။အခါတာပြည့်ရဲ့ခါမှာတတိတော့ရောက်မှာထိုးအောင်ကြောင့်နှုတ်
Tong out your maro. Do dress she macauna may yemi aja, Nasinian up jenny lady. She dressed him macauma ulu, Yaliki are tong out your bio lady. Drunio yenis in mabe, Nima la no sette. But do ya doja wabino? Minu company dress simacauma. Tomorrow a goya army mudra con you bare, Kulu bomb you nep yet do yara, take one da bare. Gale meo, tilo chinimuna do yara do one da bare. Tata dalio. A good out the navy. Lamen we maro, dalio shame you be me. You are digging your man lamp me. Binne lageva. Yaligan arrow to the dudu piame biorobi, to chain mab, do now maria yau lie. Goonima designed such a sobo to a lama to be a me, whom a pinna edder is sunny, dodaya. Doromeno, Nima Mariana to drive your tadare, Yaligan in a maro, Mimimia noya a yau, piani loop, yendu yabi me. Tabadu let a young yam near the loo, can say I, through Tadaro, Tom Ojo a me. Dua designed in Yashim Hola. Minna doyeni the loo, Peruan diale. Numa nigre at diaba. Dua surabara muma nige burao. Tazanga do me buelo tenia. Shimma miloba. The car shinogan yau labio, do the sanu yamubare. Kali to a sable lune, swane, sinin in a yaw, dula yaru, simishu lupiogaya, mammy de emala. Oh, Raja, tu buelo tenia, oh. Minale, any magrea tiniabo. Mabu, surabara miogangrea, a dunigea. Hobare, dua, the tadu mobu, to my yoja babe. Dioma ton ojoma, an odali, eh? Do omni neboa yon ni bibe, pata dune piamio lambadreale. Jamaboa, a mesa tinker bi babi. Gojin diapia pia to diaunine, duboan em a titan no bao. Ton ojo a tama biorobi, no do bamam biorobi, hotel pianoajare. Nyabayado, the tito yoga, ton ojo, called do ye, yaliki ma shinili ye.
ကိုတွန်းအောင်ကျော်ခမရပြောတဲ့စကားရုံမရောငွေပေါ်အောင်ရတော့ငယ်တာကုလိုအလကားဖြစ်ကုန်ပြီကုမ္ပဏီကစည်းရုံးတွေစစ်ကြည့်ရောလဲရှုံးပြနေရဲ့အဲ့တော့ကျွန်တော်တို့ဘက်ကထပ်ပြီးရောမလာရောနိုင်တော့ဒီနေ့ကစပြီးရောခမရကိုမန်နေဂျာယာရုကနေထုတ်ပယ်လိုက်ပြီခမရတုံးထားတဲ့ငွေကိုလည်းပြန်ထည့်ပြီးပါအတုံးပြုတ်ဝင်ပေးထားတဲ့အခန်းနဲ့ကောင်ကိုတပတ်အတွင်းပြန်အပ်ပါဒါကျွန်တော်တို့ဘက်ကအ
ေးပါမယ်။ကျမရှင်တခါတော့ကတတိပေးဘူးခဲ့တယ်မလား။အမှုပညာတမားတွေအထင်မသေးဘူးလေ။အခုပွဲမျိုးကငွေရှိတဲ့သူတွေဘာမှမတတ်နိုင်တဲ့ပွဲမျိုးပဲ။အမှုပညာရှင်ချင်းရှင်ပြန်ရတာလေ။ဒါတဲ့သူကပိုကောင်းတဲ့သူကအနိုင်ရသွားခဲ့တာပဲ။ကျမတခါပြောခဲ့သလိုပေါ့။သူတို့အမှုပညာတမားတွေကရေလိုင်းနဲ့တူတယ်။သူတို့အမှုပညာတွေအရှိန်မကောင်းခင်မှာတော့ငွေရှင်နဲ့တူတဲ့ကြောက်ဆောင်တွေခြေမှနေရတယ်။တပြည့်ပြည့်အရှိန်ကောင်းလာတဲ့အချိန်ရောက်တော့ကြောက်ဆောင်တွေကိုဖြိုးချပစ်နိုင်တာပါပဲ။တခါတော့ရှင်လုံးဝအထင်မကြီးရဲ့အမှုပညာသမားတယောက်ကရှင်ရဘွားတစ်ခုလုံးပြိုလဲသွားလှုပ်ပစ်လိုက်ပြီပေါ့နော်။နောက်တနေ့မှာတော့စူရာဘာရာမျိုးပြန်ကြလေတယ်။အိမ်ပြန်ရောက်တော့ဒေါခင်လေးရမီးတယ်။ဂျာကာတာသွားတဲ့ကိစ္စအဆင်ပြေခဲ့လား။ညာလေးခင်ကခေါင်းခါပြန်ရင်စီးကြလာတဲ့မျက်ရည်တုတ်ပြင်းနေတယ်။တစ်ချိန်လုံးစိတ်တင်းထားခဲ့တဲ့များအိမ်ပြန်ရောက်တော့မှမျက်ရည်တွေကမရက်မနာတွန်းကျလာတယ်။ဘလို့ဖြစ်ခဲ့လို့လဲ။ကျမဂျာကာတာမျိုးမှာအကိုနဲ့တွေ့ခဲ့တယ်သူကနိုင်ငံခြားကုမ္ပဏီနဲ့ဖက်ဆက်လုပ်ကိုင်ဝင်ရတဲ့ကုမ္ပဏီရဲ့ပင်လယ်ဒီဇိုင်းဆရာဖြစ်နေရောမကပဲနိုင်ငံခြားသားကုမ္ပဏီနဲ့လုပ်ကိုင်ဝင်ရတဲ့ပတိဆရာဘွားရောက်သွားပြီဟမ်ဒါဖြင့်အရင်ဘွားမျိုးမဟုတ်တော့ဘူးချမ်းသာရဲ့ဘွားမျိုးရောက်သွားပြီနင်းနဲ့တွေ့ရောဘာပြောသေးလဲသူကကျမကိုထုံးအောင်ကြောင့်လက်ထပ်ထားတယ်လို့ထင်နေရအကျိုးကြောင့်ပြပြချင်းမရဘူးလားတကယ်လို့ရရင်တော့မှကျမမပြောတော့ပါဘူးသူဘဝဆင်းရဲချို့တဲ့နေအချင်းအားကျမတို့ဘက်ကဘာမှအကူအညီမပေးနိုင်ဘူး။ချမ်းသာတဲ့အချင်းရောမှပြောရင်ကျမပေါ့တမျိုးထင်သွားမှာပေါ့။အခုလုပ်တဲ့ပွဲကအကိုရအောင်မြင်မှုပြတဲ့ပွဲပဲ။ကုမ္ပဏီရှင်ပြိုင်ကြရဲဆိုပေမဲ့ငွေရှင်ကြေးရှင်တွေကဘာမှမတက်နိုင်ဘူး။နိုင်ငံခြားကုမ္ပဏီကကိုယ်စားလှယ်တွေကအမှုပညာအဓိကထားတာဆိုတော့တင်ပြတဲ့ဒီဇိုင်းမျိုးပဲကြည့်ရဲ။သူရဲ့ဒီဇိုင်းမျိုးတွေကိုဘယ်သူမှမရင်နိုင်တော့သူရဲ့ကုမ္ပဏီကရသွားတယ်။ကျမအလုပ်လုပ်တဲ့ကုမ္ပဏီကတော့ထုံးအောင်ကြောအလုပ်ထုတ်ပြလိုက်ကြပြီ။ငါတို့ကတောမှနေတောမှကြီးပြင်းခဲ့တယ်ဆိုတော့အလုပ်လုံးမှထမင်းစားရတယ်လို့ပဲထင်တာ။ပတိပညာတွေဒီဇိုင်းပညာတွေကပတ်စံရမယ်လို့မထင်ခဲ့ဘူး။သူလုံးနေရမြင်တော့ပတ်စံမရတာရောအပူလုံးနေလို့ထင်ခဲ့မိတာ။တကယ်တော့ဒီလိုဖြစ်ရတာငါရဲ့မသိမှန်မဲမို့အတ္တများမှုတွေကြောင့်မှငါ့ကိုခွင့်လွတ်ပေးပါ။နင်တကားပြောခဲ့တယ်လို့ပါပဲ။နင်ရဲ့ဘဝတစ်ခုလုံးစစ်စစ်ညက်ကြည့်အောင်လုပ်ခဲ့တာငါအဖြစ်တွေပါပဲ။ငါတကယ်တော့အမေတယောက်နဲ့မတူတဲ့အပြုမျိုးကိုလုပ်ခဲ့မိတာငါ့ကိုခွင့်လွတ်ပါဒါရီကပြီးခဲ့ပါပြီအမေရဲ့ကျမတို့ဘာမှပြန်လုပ်လို့လည်းမရတော့ပါဘူးအကူနဲ့ပြန်တွေ့တော့သူ့ကုမ္ပဏီကအမျိုးသမီးနဲ့အစီပြေနေပုံပဲအရင်ကတော့ကျမမှမျှော်လင့်ချက်ရှိသေးတယ်တနေ့ကျအကူပြန်ရောက်လာမလားဆိုရယ်မျှော်လင့်ချက်မျိုးပေါ့အခုတော့အဲ့ဒီမျှော်လင့်ချက်တွေအဆုံးသတ်သွားပါပြီငါသမီးလေးဘဝကန်ဆိုးလိုက်တာကန်တရားပေါ့အမေရဲ့ဒါတဲ့ထုံးအောင်ကြော်လည်းအလုပ်ပြုတ်သွားပြီဆိုတော့ကျမတို့ယူထားတဲ့ငွေတွေကိုပြက်ပေးရတော့မယ်။တခြားနေ့မရှိရင်တော့အိမ်ကိုပြန်အပ်ပြီးတော့စပွန်ငွေပြန်ထုတ်မယ်လေ။အဲ့ဒီငွေနဲ့ပေးရမှာပေါ့။ငါနေ့ကိုပြောချက်ရှိရဲ။နေမရှိတဲ့ရက်ကညာဘက်တွေငါတယောက်တည်းအိမ်မှာကျန်ခဲ့ရင်ဝင်းယုံပြူဝစ်ထားတဲ့ဒေဝီမေရောကိုတွေ့ရတယ်။လက်တစ်ဖက်ကကြာပန်းကင်လာပြီးတော့ကျန်တစ်ဖက်ကတကောက်ကိုကင်လာတယ်။သူကငါအပြစ်တို့ခွင့်မလွတ်ဘူးတဲ့။ပကြခင်လာခေါ်မယ်လို့ပြောတယ်။ငါ့ကိုတတ်တော့မယ်ထင်တယ်။မဟုတ်ပါဘူးအမေရဲ့။ဟုတ်တယ်ဒီအိမ်မှာသူရှိနေရဲ့ငါတေချာမြင်ခဲ့တာငါတို့သားမီဒီအိမ်ကပြောင်းလာပိုကောင်းမယ်ထင်တယ်ထို့နောက်မြားလေးခင်ကမိခင်ကိုနှစ်သိပ်ပေးပြီးတော့နောက်ရက်တွေမှာငါထားတဲ့အိမ်ကိုပြန်အပ်ဖို့အတွက်ပြင်တစ်ဖက်ကလည်းသူတို့သားမီနေဖို့အိမ်ခန်းငှားဖို့ပြင်ရလေရဲ့အိမ်ခန်းအတွက်တော့ဒေါ်မြောက်ကိုပဲအကူအညီတောင်းရတယ်ကြီးကြီးမြတ်ရဲ့အကူနေသွားတဲ့အခန်းကိုကျမတို့ပြန်ငှားကျင်ပါတယ်ကျမတို့သားမီကိုနေဖို့ပါနော်ပြောရရင်တော့ငါနေ့မျက်နှာကိုကြည့်လို့မကြည့်ချင်ဘူးအဲ့ဒါကြောင့်မငားကျင်ကျမတို့တနားရငားပေးပါကြီးကြီးများရဲ့ကျမတို့မှာတခြားအသိမေးစုလည်းမရှိဘူးအမေကလည်းကျမ့်မိုင်မကောင်းဘူးဆိုတော့ထိခဲမှာပဲနေပြရစီလို့အတန်တန်ပြောတော့မှနေခွင့်ပေးလေရဲ့ညာလေးခင်တို့အိမ်ပြောင်းအိမ်ရှိဖို့စီစဉ်နေစင်ပါပဲတည်င်းတစ်ခုကြားရတယ်ထုံးအောင်ကြော်တယောက်သူနဲ့အခမ်းမှာပဲကျိုးဆွဲချပြီးတည်ဆုံနေဆိုတည်င်းဖြစ်တယ်ပြီးတော့သူမတည်ခင်တညလုံးအော်တန်တွေကြားတယ်လို့အိမ်နာကျင့်တွေကပြန်ပြောတယ်ငါ့ကိုမတက်ပါနဲ့ကဲကြပါအောင်ပြုဒီမှာဝင်းယုံပြုဝင့်ထားတဲ့မိန်းမကြီးတယောက်တကောက်ကြီးနဲ့တက်မလို့လုံနေပါတယ်ကဲကြပါအောင်ပြု
ထိုးအော်တန်ရီကြားရပြီးတော့မိုးလင်းကနေရောက်ခါနေရောတေးရမယ်ဆိုရင်လည်းနင့်တက်တာမခံဘူးငါပန့်ကပဲတေးမယ်ထိုးတန်ရီပြောက်သွားပြီးရင်တော့အတန်ပြောက်သွားလေအိမ်လေးချင်းတွေအကြောင်းကြားတာကြောင့်ပလေးတွေရောက်လာပြီးစစ်စစ်ရဲ့အခါမှာတန်းမှာကျိုးဆွဲထားတေးဆုံးနေရပဲတွေ့ရတယ်သူတေးသွားပြီးနောက်ပိုင်းမှာပန်းရှင်တွေကအထက်လက်ကုမ္ပဏီကိုပိတ်လိုက်တော့တယ်ညာလေးခင်တို့သားမိမှာလက်ရှိနေအိမ်ကိုပြန်အပ
Piola de Mala. Puta nin and lemuiga be me. Nida yen no babe. Maji de bigrea, nila tea bio. Neo migan yen no be, tinny shara. The Lord down in Messi, Dalish and Buino, Nia Odaba. Nimadoino, the Maloyon name Mijia, Neo Quimalon, I'm tinny lip. Tama Josa Gibame. Wow, like Quinlopa. A damn younger and got out. Nemo what you look here, a semicomao. Nemo net dwindling, I don't mean what I look your beba. Yaliki and Niaro, me giant while we be up, Pamma Tanai. Not a lot at Kama, talking lady out, Quilon Dwali Dore. A pio me or machine up by ma. Yenang is on it, Jengeli, eh? Tame Tomiaro, Sumuni Talu, Tuma South Shop be tare. Now by Ace is Gabio G. Kama. Bachan Yama, Nemo ne sadu it down you, Piopiare. A goa, jama boma, digay gongerava, jama ma kege shi ai, and then I came your goony be. The Nero Domiazio, a lupe sat a sound yow lie. Didinia, Jano Dalish Bureau Mamo, Mapimani lageva, Yaliking what two jump bobby cogeva, do muta quimma beuzon or do nalam bobby or cola beba, diash and bewema, made out nine, he's a tapi sitinova. Tuna, a lupe sat in a decama, and all dolly, Yalikin a pian pianaro, two jaw pipia like it. Jama, Lilo Pipamala, Didinia. Who yelled Oma, the Madonna, and I'll share Pinny Bow me. My Pibau, eh, go down a loo, me larabe, but do my pimitimao. Do I know who Galana you tie loo timbo me? Who yellow is it do ya, mouda, shimbiabo? New and Ozia Piao me, Dima Tibao. Tomia, a loo pays out pretty lalia, and all dolly. Go ni mauni, mammyali canoe, das resound me layane, and all don't know dolly, eh? Jagadamu Majie, Nama Boda Bata, Pony Jama, Bulo de Shimbuwea, the Dorsi Gare, Nima Bulo de Bepitaja, Tita can let ye, Timisu let ye, Uta Garua, Wine Wuguni Piaja, Cigara Pilie, Shimbuwea Yiza Tagan Yoma, Tomia Yaulare. Shada Simbabilo, now Jabi my Yaulara, Doma Mari, Mauni Maue. Shabari Jimia, a gulu de good Galara over, one dollar babby, Tada Badu Badile. Yalikin Palare. Tiodoma, Jamo de Yama, Canilu Timae, Jan Oma Yeni. Tadan da Ogu Kabiagaya Sinware, all your dog keys on it alone got me Yeni, Yaliki Duyaja, and I shall dolly, eh? Lula went abare, but do badile. Jama Dizinian Laraba. She's a tabo a tiny bee, Nikin de Alnine, Nane do ye the tabiba, Jamo Dwajaya. Yaliki or Kobe, Jamo Dalaro, Maria, Gekade Jimun, Lansing, eh? Nimo Yalikeo, Duna Manimui Mania Tabi, Giza Tabo, he go cocko be like it. She's a tatting outdoor, she go cocka, she's a gentle such a jani to loo, Yalikin Yanabo Male, Yi, see jani, eh? They are so me a mia be with a camaro, Yalikin Ugamatown, I know, eh? 30 mile, Dorore, Tadon say your booby liare. A look is I be low now by a tail door, ma. Nemo ma, garnet seal, Dore, do your dom yalikima, epionia da, blue at the air resistant baby or eupianare, Nemo nianiama, a yin uta gapita a cam ho dobe, change at woman south hare, not a eight along where you be your ship young nilie, gama mo doe, a yan two bot jesu shigere, uba de no lemia or cobby, near a camp beat hare, talking me out, tummy and chap your baby or a mugay's eye, look and be, Nemo piano door, tom ya me. Do the dia labila maunima, a tea and yo, gongela. Abioni lupiana raba, benet out the cotta dawaome. Do ya dogaria, a dom yare, coody nasa canio rabe, the nazi apoa babe. Do down it no pupiavala, do two outjon and a tatadilla. Mau bao, mean to dobby and up, two outjo a gun and wink coin, malay dobbin it, do bada dore, alone a ginky maniore. Do be monsieur and up by, do damine out the door to come yajare. Talking Lila Matigi at Tima, to do now Daya to Shara, no do a you be a bee. Mini do I a camera, damning your lani jarre,
talking little thing, Mazabao, Eddie your door, so do I shy. Hm? Tapi, Ulio, a door by machine over. Hope by a quay, to come ya, so machine, mu machine, I go see a machine young nepo, murolo, a door by copy, some shop be tiaraba. To out jolly, choose a tatty dobby, machine overo. Monima, meal to cool out me, Luyamala. The Zara mobile. Mima now ain't no people, season she need be la. Nimawa can't cap ya like it. A loser, no, I'm ya licking up Jimmy do ye. A toilet yarra two bomma, ten margarita. To make a two nitty oma, do a meal to get chippy or the sashi be soa, the yara. Nima bama pimmy bureau be. Do do ya maro, I'm ya licking a better day at Ria, yam yas on my own yaja, then yalo, a mabioge. Now the name in the bio door, sat out at two by you be all, see old dolly, do ya daughter of ya licking a ya no navy or cutting bomma tiny. Luni villa, Nya de Cola de Epioni Lupianora, the Tawabi Mola. Tama lavi do copy the Lupiatwabi. Time a dreamanero, Tima, Jabanco say Wayla, Ashi of Salion, say on Simu Topio Lio may look your being out. Nima canny up Jantuare, Nyalikia, Jabang you to soon as all Casani Sema, Janiola. Say on Siguiabi, Dotaya. Pio Domale, Eu Domale, whom I did in Yale, she. Jama like a loop pipamala. Pipare, a mabaduma machibao, gamma dunet, minza limiamishi. Tunam yaliki or gabo demi or mount twalali, eh? Lay out doma, yaliki up yore. A goa yenem duro no, to do bianle dobi. Bianle zoa, lulu the bawa bianle biaba, the bawa bianle be at die, lay on you to your nitayare. Bata yama sali mount the mabuan in Niarawa, the bawane is simbiam nigayare. Surabara yodo, ma omni de poama, a yatara nubina poamune, nido alole, chit the lobo, a gujara langaja comni to a tesai be omina poamu yaularole, lioni to pia, gulu niaraba, tamanga cigaro, pama bianle mumishibao. But bianle buzua, nga poma, yulucini diala, tamamo, natinia se shini lula. Bianle dinuia, ma bianle do yama, blue ya pimale. A dom yalikin at Tom Yaro, outer camera, gomos or tare, Uba dinner doke miroale, Luli de Michi Locan be tare, Nima eteca, a porta machi, eh? Not the name in the outdoor, Nima Uba deo, garnet sojai bucane, gomnu doganio, Maria gana yaulabio, when coare, Eludora, yalikin dia, inian in yare, toca tom ya, an yaulabio, pure. The garoa near to outdogane, dolla bian like loniao. Nima, a canny and lenting the yare. Eddie attain no hatu in emma, Palocasa mezwa, a good tibi mahola. Jama tibare, Jama a good casara te, see a 2 day chema, a ramu niare, a go in a casamo and adina in a yomezwa, Jama tibare. Aja, no so, do totwa gayaba. Gijimia, Jamaru piao, Jama di machine, a go to a not shepherd tene. Need you la darling a dweet lomala, going to a dead in the sound of la. Dweet lula, maybe me, dwee be my quay, jama can I mamma woo, but we have a piano, a book on my timare. Mongi ma and intend the lomaho de you, who young are net real meaty dee, maho do lupure, do a nipple ma, then also mokon de young a dee. The time a genie, a lupe sama, ne may eat have a jibala, the tadio genie, to lo dwee a bamala. Now be any needs only minilo, alum pupia like de lupuro, Nyalikin a say shaw like de. Nimara who yet dreama, Maria Gane, Dobby and Loniare, the neo Maria me. She be winning a yolara, Kalia and Mila. Hopare. The good girl la biboro ya dabe. Zeno malu du laraba. Tero gunimo say de go, Jama debio lisa me. Dilusovia dale, memare. Poama, sadulumiare yari, she tare. Eri yai de ma, me gins rale pare. Zeno nale be a dread, Jesu de mare. Maria now turned up your robbie. Nini by Nima Bianlaro, Nyalikin at Dubi me. Nigandavim hola, Nia at Simpi Emila. A go at Tayayan, Jama Gones a garbio genova. Yauba at Tilosoe, a border go to Kiba, some Nima may look your raja. Busy dead I ate the loma, you be. A border tatuare, Nima do near Camave, some near. Mean Babio genole. The Taramo bow. Jama Dali alo la quin beat out, Jesu de Mare, a good baby is raw, Jamaru Pianjarome. Diana Zoe, da go in Pianola, Mali, Madrid in Lola.
Cuma tuh cuma le, thame tuh ibu mak kaya ye, aku dah busu masuk lo. Nono gua cuma di masih ni, aku dah nak siap cuma masuk lo ba. Aku awak mana utah lo tuh buat siap busu, perlu masih muka gua bau. Pasal le so, tahu tercari yang ni wimya biyo, macam cina lo ba. Kalau dia awak buat mana, miba asal ni ni aja so cakap dohi je. Ngeri saya miba masuk ni buat ni, ni gaya kalau ye ini mah, angin sedih ni sih ni dah, macam ni dah suwe le sih ni dah jai. ไอ้สุริยะมันมีอะไรไหมจีบยังน่ารู้ลูกหลอกกับเพื่อนในคามาแต่สมัยสิไล่คามาไอ้สุริยะเปลี่ยนทว่าลาจ่าเลยไอ้คามาไม่อยากจะจะขัดแย้งอะไรจ่าเลยหลอกเอาไม่ยินสูเนี่ยจีจ่าจ่าพูดถ้าลูกแม่ไม่ตีกันเลยอะไม่กันตีว่าหรอการุสีเอาลายตู้บัวมังอารุไม่บ้าอยู่ในโลกเทมีอ่ะอากูเกียร์อาตู้เป็นเราไปพิสูจน์ทำไปไหมตู้ยังเนี่ยมากกว่าเราทุกคนเลยวิวอ่ะไม่ยังทุกคนรู้นี่มาบ้า นี่มาว่ามีอะไรกันใส่จีไรอะมีอะไรแค่อะไรเปลี่ยนจีนี่เขาเลยยังไงมาลูเนี่ยอย่ามีเกมจะด่าไปไอ้เราพูดอย่างนี้เนี่ยมาสาธุลูไม่อยากพูดว่าเม้นตีมาบ้างจะมาตบบ่าวไปจะมาอากูกระโดดไปอาศัยจังไม่ไปอาศัยลูกพี่จะมีบ่าวเซมีนี่มาอากูกระโดดเลยอะไรเพราะว่ามาเจสุชีอากูบอกมาไม่รู้ตั้งกี่ไรลูกแค่มีไปมาอีกไรเลยชีแค่ไปเพราะว่าเราตัวบ่าวสัวพูดบ่าวมีอะไรเอ็ดูปุ่มยันนี่ยามไม่หัวใจชีไปไหม จะมาประกาศเปียกว่าใครบ้างเลยนี่มาว่าบ้ามันไม่เปียกไปเพื่อนไม่ตีกันก็ได้จะมาหามาท้ากันอะไรสิบ้างเลยอากูแน่ใจอเมริกันเปียกไปอ๋อจำไม่หมดบ้างจะมาบอกมากูจะเดี๋ยวเนี่ยปัตตาเปียกอเมริกาจะกูทิ้งกันอะไรสิบ้างเลยจะมาคุยมาลูกบ้านเลยจริงๆมีบ้านเนี่ยปัตตาอยู่เปียกบ้างเลยที่ก็เราไม่เอาเปียกเดินเสียมาลูกบ้างเพราะว่ามาทบเอาไปตัวเองค่ะมาแต่เสียดีหมดด้วยใช่หรือไม่เนี่ยพ่อทัวร์ยาเลยไอ้ลูกพ่อทัวร์ยามาช่วยเจ้า
လိုပေါ်မျိုးဖြစ်ခဲ့ရတာငါ့ရဲ့အပြစ်လည်းပါပါတယ်။ယောက်ျားတယောက်အနေနဲ့ဇနီးတယောက်ရဲ့ဘဝကိုလုံးကျောင်းအောင်ကောက်ကွယ်မှုမပေးခဲ့ပဲနဲ့ဥပိ္ပခါပြုခဲ့ရလို့ဒီလိုအဖြစ်မျိုးတွေကြုံခဲ့ရတာပါ။ငါ့ကိုလည်းခွင့်လွှတ်ပေးပါ။ကျမအကိုဘယ်တော့မှအပြစ်မတင်ခဲ့ပါဘူး။ထိုးနောက်များလေးခင်ဟာသူယူလာတဲ့အိတ်ထဲကကွာရှင်းစာချုပ်ကိုထုတ်ပြီးတော့နှီးမောက်လက်ထဲကိုထည့်လိုက်တယ်။အကိုထားခဲ့တဲ့ကွာရှင်းစာချုပ်ပါ။ကျမဘယ်တော့မှလက်မမထိုးပါဘူး။အကိုနဲ့ပတ်သက်ပြီးတော့ကျမဒီလိုမလုပ်နိုင်ပါဘူး။လက်ထက်ကြတော့ဟာနှစ်ဦးသဘောတူလက်မှတ်ထိုးရတယ်။ကွာရှင်းတော့မှတပတ်တည်းလက်မှတ်ထိုးထားတာအတိတ်ပဲမှမရှိတာ။ထို့နောက်စာချုပ်ကိုဖြဲပြီးတော့အမိုက်ချင်းနဲ့ထိတ်လိုက်လေ။ညာလေးခင်ကဖနက်တစ်ဖက်ကိုထုတ်ပေးလိုက်တယ်။တားရဲ့ဖနက်တစ်ဖက်ပါ။ညီမောင်ကထသွားပြီးတော့ဗီယိုထဲမှာတင်ထားတဲ့ဖနက်တစ်ဖက်ကိုယူလာပြီးစပွဲပေါ်မှာရှင်ရက်သားချထားလိုက်တယ်။ဖနက်ဆိုတာတစ်ဖက်တည်းရှင်မပြည့်စုံ။တရံဖြစ်တော့မှပြည့်စုံပြီးရှေ့ဆက်လို့ရတာ။အကူတစ်ဖက်စီဖြစ်နေတဲ့အဲဖက်နဲ့လေးကပြေဆုံးသွားပြီဆိုတော့ရှေးဆက်လို့ရပြီအကူကျမခွတ်လို့ပေးနိုင်လားအရင်ဘဝမျိုးနဲ့လက်ခံပေးပါလားတားရင်ရင်ထဲကွက်လက်ဖြစ်နေရအောင်မင်းကလွယ်ပြီးတော့ဘူးတူးမဖြည့်ပေးလို့မှမပြေဆုံးတာမင်းကိုခွတ်လို့ပြီးတော့အရင်ဘဝနဲ့လက်တွဲသွားပါမယ်ကျမဘဝမှာလေအကူတားဖာနဲ့ဘယ်တော့မှပြင်မဆုံးတော့ဘူးအရင်ဘဝပြင်မရတော့ဘူးလို့ထင်နေတာနားလည်ပြီးအကူတကယ်ကိုကျေးဇူးတင်ပါတယ်မင်းတို့ဒီလိုဘဝမျိုးကပြန်ရတင်ပါတယ်ဒါကြောင့်တခြားသူနဲ့အစားမထိုးပဲနဲ့တမင်ချန်ထားခဲ့တာပေါ့ကဲတိတ်တော့ငိုစရာမျက်ရည်တွေရောပူဆွေးမှုတွေရောကြံသေးလို့လားမကြံတော့လောက်လို့ပါပဲအကူထွက်သွားပြီးရဲ့နေရာစပြီးတော့တ냐မှမျက်ရည်မကြပဲအရာညာဆိုတာမရှိခဲ့ပါဘူးအကူကဒီကောကရဲ့အားလုံးပြီးပြီထင်ပါရဲ့ဘဝမှာအမောင်မိုက်ဆိုဖြစ်ပြီးရင်အလင်းရောက်စတွေ့နေရှိတယ်မင်းဘဝမှာလည်းနောက်ထပ်တော့ကရမရှိနိုင်တော့ပါဘူးလို့ပြောပြီးညာလေးခင်ကိုမျက်ရည်တုတ်ပေးရင်ပွေဖတ်ထားလိုက်တယ်စပွဲမှာချတာရဲ့ဖက်နက်ကလေးကတော့တရံဖြစ်သွားပြီးရင်တော့ရှေးဆက်သွားဖို့အသင့်ဖြစ်နေပြီ။သူတို့ညောင်ရဲ့ဘဝခရီးတွေကလည်းတောကတွေကွဲပြောက်ပြီးရှေးကိုဆက်ဖို့စေသေးဖြစ်နေကြပြီ။နောက်တနည်းမနက်ပိုင်းမှာညီမောင်နဲ့ညာလေးခင်တို့နေရာအပေါ်တက်ကပြင်ဆင်လာတော့ဒေါ်မြနဲ့တွေ့တယ်။ငါမှဖြစ်နင်းအတွက်တညာလုံးစိတ်ပူနေလို့အိတ်မပြောဘူး။အခုတော့အဆင်ပြေသွားကြပြီမဟုတ်လား။ညာလေးခင်ဟာနှင်းနှစ်ချက်ချက်ပြုံးပြတယ်။နင်းမျက်နှာပေါ်မှာဒီလိုအပြုံးမျိုးမတွေ့ရတာတော်တော်ကြာသွားပြီ။ကူမပဲပြန်တွေ့ရတော့တယ်။နင်းအတွက်ငါတကယ်ပဲဝမ်းသာပါတယ်ညာလေးခင်ရဲ့။နင်းကဒီမှာနေမှာဆိုငါတယောက်ထည့်ပြန်ရမှာလား။ထိုခါညီမောင်ကဝင်ပြောတယ်။ကြီးကြီးများကကျွန်တော်အပေါ်မှာရောမိသားစုပေါ်မှာရောကျေးဇူးရှိရာအခုလိုအခွင့်အရေးရတော့ကျွန်တော်ကျေးဇူးဆက်ပြရစီ။ကြီးကြီးများလည်းဟိုမှာတယောက်ထည့်နေရတာဆိုတော့ဒီမှာပဲကျွန်တော်တို့နဲ့အတူတူလာနေပေးပါတားလေးရလဲဟိုမှာနေတော့ကជីကြီးမြောက်အဖွားတယောက်လိုတန်ရုံးစစ်ဖြစ်နေတာဆိုတော့တားလေးနဲ့အတူလာနေပြီပါနော်
Ili, ngamale, tata tata siama mishia. Nisule nibi bame. Tame mupia mio, eyamu sisi yaome. Note yamaro, puta, gui tokuyara tau, eho bian colare. Tomia duya kama, puta mamiasa wandani. Papa lu colide. Tomia bionbiae. Togani mama mialikin ubiae me lide. Da, huma betule, mammi em hola. Mimi, mimi a balu gumayo lale. Taro humaniroa, taro near canny at the daily mo, who aim at one near line. Mau bao die, eh? Toga ni mama wimp yo yare. That in the loom, ho bao gway. Eoa, pibi ma guy machilo, mimia, ho guy shielu in a donia line. Mimi guy ne doi, pibi a legibio, ni janya, that we eh. Mau bao die, mimia that in the loom, ho bao. ပြောရင်စိတ်မထိုင်းနိုင်တော့တာကြောင့်မြန်လေးခင်မှာမျက်နှာကိုလဝါနဲ့အုပ်ပြီးတော့ငိုကြွေးလေရဖိုးသားကြည့်နေလေထိုးချင်းမျိုးမြင်တော့တော်များဖိုးသားအခန့်အပြင်းဘက်ကိုခေါ်သွားတယ်ထိုးကားမြန်လေးခင်ဟာနေမောက်ဖန့်ငွေပြောတယ်အကိုပြောတယ်လို့ပဲတားလေးရင်ထဲမှာလေကျမနဲ့ပတ်သက်ပြီးတော့စိတ်ဓာတ်ရရနေတယ်ကျမဘယ်လိုလုပ်ရမလဲဒီလိုလဲစိတ်ထဲမှာမထိခိုက်ပါနဲ့သူနဲ့တူတူနေပြီးတော့မိခင်ရဲ
ตอนนี้มันจะไปเฉยนิมอบยามยาวตีราจ้าเมียเล็กเห็นชีเยียบีอ๋อเปลี่ยวเลยพ่อบอกเปลี่ยวเลยมิมิโอซีมาจ้างดาวมีจ้ามาลุยเอาเว้ยเปลี่ยวเองเงยตายอยู่อ่ะซีสุลีเม่เลยมิมิมึงงูแน่หรอเนาะตาเมียมิโอกระโดดไปเลยลูกเปลี่ยวไปทันกระโดดเลยอ๋อเลยตาลีลีมาไล่ด่ากูเว้ยมิมิอ่ะตาวไปร้องมาเปลี่ยนมาอยู่บ้าวคนลูกไปกูเอ๋ลูกเปลี่ยวไปพูดตาวไปพัฒนาเลยเลยทุ่มยังกูยังรอมีอ่ะตัวด้วยติงการะอัลลามยังกูไม่พ
ကျွန်တော်တို့ရဲ့တည်တံ့အခန်းထဲဝင်ကြည့်လိုက်ရအကမ်းမှာတော်တော်ကြေဝတ်မြော့ပတိစောရမှာတုံးတဲ့ပြည့်စုံရဲ့အပြင်ရေဆွဲပြီးရဲ့ပတိဒီဇိုင်းတွေရေဆွဲလက်စပတိဒီဇိုင်းတွေကိုလည်းတွေးလိုက်ရတယ်။ဒါပြင်အခန်းတနေရာမှာချိတ်ဆွဲထားတဲ့သူမရဲ့ပုံသူပတိကားတစ်ချက်ကိုလည်းတွေးလိုက်ရတယ်။ ဝေးရုံပြူမေရော်ရုပ်ထုတွေ့မြင်လိုက်တာကြောင့်စိတ်ထဲမှာထိတ်လန့်သွားမိတယ်။ဝေးရုံပြူမေရော်ရုပ်ထုပါလား။မေရော်ရဲ့အကိုဆောက်ရှောက်ပေးနေရဖြစ်မယ်။ဒါကြောင့်တို့ဒုက္ခပေးတဲ့သူမှန်သမျှမေရော်ရင်းနဲ့တွေ့ကြရတာဖြစ်မယ်ထင်တယ်လို့တွေးပြီး။မေရော်ရုပ်ထုလက်အုပ်ကြည့်ပြီးတော့ယူသေးပေးလိုက်စင်ပါပဲ။တတိနဲ့တလို့ဖြစ်သွားပြီးတော့နားထဲမှာစကားတန့်အချို့ကြားလာရတယ်။မင်းဘဝမှာဘဝလ
ဒီကလေးကျမမှာအပြစ်ရှိရဲဆိုရင်ဒီအပြစ်ကြီးကိုကျမသွေးနဲ့အသက်နဲ့ပြတ်ဆက်ပါမယ်။မေရော်ကြီးကျမအတက်ကိုယူမယ်ဆိုရင်လေယူပါရှင်လို့လက်အုပ်ချပြီးတော့ပါဇက်ကရေရွပြောဆိုနေလေ။ထိုးချိန်မှာမျက်ရည်ရလဲစီးချနေရဲ့ထိုးချိန်မှာအခန်းထဲကနေမှဝင်လာပြီ။ညာလေးကပခုံးဖတ်ပြီးမိလိုက်တယ်။ညာလေးဘာဖြစ်နေရလဲ။တယောက်တည်းဘာဖြစ်ပြောနေရလဲ။ညနာပေါ်မှာလည်းမျက်ရည်ပဲနဲ့။ဟ
ားလုံးပြီးသွားပါပြီ။မြားလေးစိတ်ထဲမှာကြံနေသိရင်လည်းဖဲထုတ်လိုက်တော့နော်။မြားလေးကကောင်းကြီးပြရင်မျက်ရည်စာတွေတုပ်ပစ်တယ်။မေရော်ကြီးကကို့ဆောက်ရှောက်ပေးနေရပါ။သူ့ကူညီဆောက်ရှောက်ပေးခဲ့လို့လည်းဒီလိုအခြေအနေပေါ်မျိုးရောက်ခဲ့တာပါ။ပြီးတော့မြားလေးကိုလည်းသူ့ခွင့်လွတ်ပေးပါတယ်။သူ့ခွင့်လွတ်မပေးရင်ကိုယ်ခွင့်လွတ်ပေးခြင်းရင်တော့မှမြားလေးဒီပေါ်မျိုးပြင်းပြောင်းနိုင်မှာဘူးလို့ပြောပြီးမေရော်ရုပ်ထုတ်အယူသိပေးပြီးရင်တော့အခန်းအပြင်ကိုပြန်ထွက်လာခဲ့ကြတယ်။ဘဝဆိုတာပန်းနုယောင်နဲ့တဒံတူတယ်။ပန်းနုယောင်မှာလှပတယ်။ပန်းနုယောင်မှာအဖြူနဲ့အနီရောင်ကိုမျှတစွာဆက်ပြီးမှလှပတဲ့အယောင်ရနိုင်တယ်။အနီများရင်ကြက်သွေးယောင်ဖြစ်သွားတယ်လို့အဖြူများပါလဲဝေဝါးမိမ့်မိန်နေတတ်တယ်။ဘဝမှာလည်းပန်းနုယောင်လိုချစ်ချင်းမြတ်တာနဲ့ခွေလူချင်းတို့မျှတနေမှလှပတဲ့ဘဝမျိုးရနိုင်ပြီးတော့တယ်။ဘဝလာတဲ့အခါမှာချစ်သူတို့အတွက်ကာကြိုကောက်ွက်တွေလည်းလှပလာပေးလိမ့်မယ်။ချစ်သူတိုင်းအတွက်လှပတဲ့ပန်းနုယောင်ကာကြိုကောက်ွက်တို့ဖြစ်ကပြနိုင်ကြပါစေ။ဒီနေ့မှတင်ဆက်ပေးသွားတဲ့ပန်းနုယောင်ကာကြိုဆက်စလန်လေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်။ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်။